ပြုလုပ်တဲ့ကုသိုလ်နဲ့ဆက်ပြီးတော့တတဝါရီကိုအများတန်ပေးဝေမှုမိမိတို့အတွက်လည်းဆင်းရဲခက်တဲ့ချုပ်ငြိမ်းရာနိဗ္ဗာန်ကိုအာရုံပြုပြီးတော့ရည်စဲချမှုအဲ့ဒီမူကိစ္စတွေမပြုလုပ်မီမှာအနုမောဒနာတရားဟောကြားပေးပါမယ်။ယနေ့သာသနာတော်နှစ်2548ခုနှစ်ကောဇာတက္ကရာ1368ခုနှစ်ဥဒကူလပြည့်နေ့ခရစ်နှစ်2005ခုနှစ်ဧပြီလ23ရက်စနေနေ့မှာစကိုင်းတောင်ရုံမြတ်စွာဘုရားကျောင်းတိုက်သို့လာရောက်ပြီးတော့ခါတိုင်းပြည်နေကြသူတွေလာရောက်ပြီးတော့ကုသိုလ်ကောင်းမှုပြုကြတဲ့ကုသိုလ်ရှင်များကမန္တလေးမြို့83 84လမ်းနဲ့31 32လမ်းကြားကျောက်ဝင်းမှာနေထိုင်တဲ့ဥကျော်ဝင်းတော်တနေမိသားစုဖြစ်ပါတယ်။အကြောင်းရင်းခံတာကတော့တကာဥကျော်ဝင်းရဲ့52နှစ်ပြည့်မွေးနေ့မင်္ဂလာကိုအကြောင်းပြုပြီးတော့တန်ခါတော်ပါ140နှစ်တကောအာလုံးသောပရိသတ်တို့အားအာယုံခါမှာမန်းမျိုးတို့ပေါက်စီစွာကော်ဖီစွမ်းများဆက်ကပ်လူတန်းချင်းဆိုတဲ့ကုသိုလ်ကောင်းမှုနေ့လယ်ခါမှာလည်းပဲမွန်မြတ်သောဖဲ့ဝဲဝတ်ဆင်များဆက်ကပ်လူတန်းချင်းဆိုတဲ့ကုသိုလ်ကောင်းမှုကိုပြုလုပ်ကြတယ်ပေါ့အဲ့တော့ယနေ့ဘာတရားကိုဘာနုမောဒနာတရားဟောပေးမလဲဆိုတော့အထူးထွေမဟောပဲနဲ့ဘုန်းကြီးတို့တောင်းနောက်ကန္နာရောဆရာတော်ကြီးရဲ့စီကံဆဲချက်တရားစိတ်ကောင်းရှိဖို့ပထမဆိုတဲ့ဒီစိတ်ကောင်းရှိဖို့ကပထမဆိုတဲ့ဒီစီကံကိုပဲတရားနာနဲ့တက်ပြီးတော့ဟောပေးပါတောင်းမျိုးဆရာတော်ကြီးရဲ့စီကံဆဲချက်ထဲမှာစိတ်ကောင်းရှိဖို့ကပထမဆိုပြီးတော့ဟောထားတာကျောင်းတိုင်မှာဘုန်းကြီးတို့လည်းကိုရင်ပေါ့ဆာကလေးရဲ့ရောက်တဲ့အခါမှာရောက်လို့ရှိရင်ဒီစီကံဆဲချက်ကိုမကြက်မနေရအာလုံးဆရာတွေရှိမှကြက်ပြီးတော့ပြန်ပြရတယ်ဆရာတွေကလည်းပဲခါလို့ဆိုတာဒိဋ္ဌိရှင်းပြဒီစီကံဆဲချက်နဲ့ဆက်လို့လည်းပဲမန္တလေးမြို့မဟာမြိုင်ကျောင်းတိုင်ဆိုတာရှိပြီပေါ့တန်ဃာတော်ပါ400လောက်ရှိတယ်အဲ့ဒီဆရာတော်ကလည်းပဲဒီတောင်မြုပ်ကံတိုင်းကိုတွေ့ဖြစ်တော့ဒီစိတ်စီကံဆဲချက်ကိုပဲကျေတဝဲဖွင့်ဆိုထားတဲ့စာအုပ်ရှိတယ်ပေါ့နောက်ပြီးတော့စာရေးဆရာချစ်စံဝင်ရတယ်ပဲစိတ်ကောင်းရှိဖို့ပထမဆုံးပြီးတော့စာအုပ်တော့ဒီကောင်းစည်းနဲ့ပဲရေးထားတာရှိတယ်ပေါ့အဲ့တော့အာလုံးသူနည်းသူဟန်နဲ့ဒီကောင်းစည်းကိုပဲဖွင့်ဆိုထားတာရှိနေပြီမဲ့လို့ဒီနေ့လည်းပဲဘုန်းကြီးကကိုယ့်ရဲ့အမြင်နဲ့စာပေရှုတော့ကနေပြီးတော့အာလုံးတက်နိုင်တယ်ဗျာစိတ်ကောင်းရှိဖို့ကပထမဆုံးဘာကိုဆိုလိုတာလဲစိတ်ကောင်းရှိလို့ရှိရင်လောကီအကျိုးလောကုတ္တရာအကျိုးတွေဘလို့ဖြစ်တာလဲဆိုတာဒီစာအုပ်တွေနဲ့မတူရင်ပဲလို့ကိုနီကိုဟန်နဲ့စာပေတွေကနေရှုထောင့်ပါလို့ဆွဲပြီးတော့အာလုံးတရားဂမတွေကနားလည်အောင်ဘုန်းကြီးဟောပေးမယ်ပေါ့ဘာဖြစ်လို့ဟောရတာတုန်းဆိုတော့ဒီတကူတပေါင်းလာပြီးတော့၄ရက်နေတုန်းကဘုန်းကြီးလည်းပဲဒီပထမပြန်စာမူဝတ်တွေကြီးကျယ်ကြီးကြတော့စကိုင်းအထကတင့်ပြီးရောက်တော့ပေါ့ရောက်တော့ဒီစာခန်းဆောင်ရင်းနဲ့အပြင်ဘက်မှာခဏထိုင်ရင်းနဲ့လှမ်းကြည့်လိုက်တဲ့အခါမှာကျောင်းဆောင်ကြီးရဲ့ခါလေလောက်စိတ်တက်စီကံပညာဆိုပြီးတော့စလုံးကြီးအရာမှကြီးနေတဲ့ရေးထားတာတွားပြီးတော့တွေ့တော့ဟိုတော့ကလည်းပဲစဉ်လို့စဉ်းစားဘူးပေါ့ဒါပေမဲ့လို့ဒီလောက်ကြဲကြဲနဲ့နဲ့မစဉ်းစားခဲ့ဘူးပေါ့အဲ့ဒီနေရာတော့အချိန်လေးပဲအားနေရတဲ့ဒီစိတ်တက်စီကံပညာဆိုတဲ့ဒီစလုံးကြီးတွေကိုကြည့်ပြီးတော့အားလုံးဒီတောင်မြုပ်ဆရာတော်ကြီးရဲ့စီကံဆဲချက်နဲ့ပြန်ပြီးတော့နှိုင်းရှင်ပြီးတော့အတွေးတွေရှောက်ပြီးတော့တွေးနေမိတယ်ပေါ့အဲ့ဒါအနေခြေခံပြီးတော့ဒီနေ့တော့အထူးတရားမကြည့်ပဲနဲ့ဒီအဲ့ဒီနေ့ရတွေးခဲ့တဲ့တွေးတောင်မြုပ်ဆရာတော်ကြီးအစီရောက်တဲ့အခါမှာငငယ်လေးရဲ့ကြက်ခဲ့တဲ့ဒီစိတ်ကောင်းရှိဖို့ကပထမဆိုတဲ့ဒီကောင်းစီဘလို့ဆက်ဆက်မှုရှိတယ်လေဆိုတာကိုအားလုံးဆက်ဆက်ပြီးတော့ဟောပေးမယ်ပေါ့အဲ့ဒီစီကံစိတ်သက်စီကံပညာဆိုတဲ့စလုံးကိုတွေ့ပြီးတဲ့နောက်မှာလည်းဘုရားကလည်းပဲတွေ့ဘူးတယ်ပေါ့တွေ့ပြီးတဲ့နောက်မှာလည်းပဲတွေ့ကြည့်လိုက်တဲ့အခါမှာဒီရေးသားထားတဲ့ပုဂ္ဂိုလ်ဟာဘလို့အတွေးတွေနဲ့ရေးတယ်ဆိုတာတော်တော်တော့စဉ်စိတ်ဝင်စားစရာကောင်းတယ်ပေါ့စိတ်ဝင်စားစရာကောင်းတယ်လည်းပဲဒီကြောင်းဆရာဆရာမတွေနဲ့တွေ့တဲ့အခါလည်းပဲစကားဆက်လို့တခါတရံမေးကြည့်ခဲ့ဘူးတယ်ဘုရားကလည်းနည်းနည်းပါးပါးအခုလည်းပဲမေးကြည့်တယ်ပေါ့ဒါပေမဲ့လို့ဒီလိုပဲလူတို့လည်းပဲတွေ့တော့တွေ့နေတဲ့အကြောင်းဒါပေမဲ့လေးလေးနက်နက်မစင်စားဘူးတဲ့အကြောင်းကိုဖြေပေးတယ်ပေါ့တနည်းအားဒုလဘာယဟန်ဝတ်တဲ့ခုနှစ်ပါးလည်းပဲတချို့ကြောင်းပြီးတွေပါတယ်ပေါ့ပွဲရသူတို့နဲ့မေးကြည့်တော့လည်းပဲသူတို့လည်းပဲဘာမှသိတွေးမကြည့်ဘူးပေါ့ဒီစာကြီးတွေကတော့
စိတ်တည်းစည်းကမ်းပညာဆိုတော့စာသင်ခန်းတိုင်းမှာရေးထားတဲ့အကြောင်းတွေတလောက်ပဲပြောတယ်။ဘုန်းကြီးလည်းပဲဘုလိုပေါ့ဆရာဆရာမတွေဘလိုများဒီအကြောင်းလေးတွေပြောဘူးတည်းလေစိတ်ဝင်စားလို့မေးကြည့်တာပေါ့။အဲ့တော့သူတို့စီကဖြေမရတဲ့အခါကိုယ့်အကူပဲတွေးပြီးတော့ကြည့်လိုက်ရတယ်။တွေးကြည့်လိုက်တဲ့အခါမှာဒီစိတ်တည်းစည်းကမ်းပညာဆိုတဲ့ဒီစကလုံးသုံးလုံးနဲ့တောင်မြတ်ဆရာတော်ကြီးရဲ့စိတ်ကောင်းရှိဖို့ကပထမနောက်ဆုံးဒသမနံပါတ်10ချက်ကြတော့စာတက်ဖို့ကဒသမဆိုတာအစနဲ့ဆုံးသွားပြီးတော့တူနေတာထပ်ပြီးတော့တွေ့ရတယ်။တောင်မြတ်ဆရာတော်ဘုရားကြီးရဲ့လည်းစိတ်ဤကြောင်းတိုင်း၌စိတ်ကောင်းရှိဖို့ကပထမဆိုပြီးတော့ရေးထားတယ်။သူတို့စာသင်ကျောင်းတွေရဲ့မူလရည်ရွယ်ချက်ထဲမှာလည်းစိတ်တက်ဆိုတဲ့အခြေဆုံးကတက်ထားတယ်ပေါ့။နောက်တခါတောင်မျိုးဆရာတို့ရဲ့စီကန်းဆယ်ချက်နောက်ဆုံးအချက်မှာလည်းစာတက်ဖို့ကဒသမဆိုပြီးတော့နံပါတ်10မြောက်မှာစာတက်ဖို့အတွက်ရေးထားတယ်။အတန်းကျောင်းတွေမှာလည်းပညာဆိုတာနောက်ဆုံးတော့ပြီးတော့ရေးတယ်။ဒီအချက်လည်းတော့ပြီးတော့တူနေတာတွေ့ရတယ်။နောက်ဆုံးအဲ့ဒီလိုပထမဆုံးအချက်ကလည်းစိတ်တက်ရေးရတဲ့ပသက်နောက်ဆုံးချက်ကလည်းပညာရေးရတဲ့ပသက်နောက်အလေကျတော့ကြည့်လိုက်တဲ့အခါမှာဒီစာသင်ကျောင်းတွေမှာကစီကံဆိုတာတစ်လုံးနဲ့ပဲရေးထားတယ်။ဒါကိုပြန်ပြီးတော့တွေးလိုက်တဲ့အခါမှာလည်းတောင်မြတ်ဆရာတော်ကြီးရဲ့စီကံဆယ်ချက်ရဲ့ပထမနဲ့နောက်ဆုံးဒသမကိုဖြုတ်လိုက်ရှစ်ချက်ကျန်နေတယ်ပေါ့။နောက်ဆုံးဒီရှစ်ချက်ကိုတွားပြီးတော့အေးဆေးဆေးလေးနဲ့စဉ်းစားကြည့်လိုက်တဲ့အခါမှာလည်းတိုက်တိုက်ဆိုင်ဆိုင်ဒီရှစ်ချက်လုံးကစီကံဆိုတာနဲ့တွားပြီးတော့တိုက်ဆိုင်နေတယ်ပေါ့။ဒီစိတ်ကဘာတွေလို့ဆိုတော့စိတ်ဝီကျန်းစီဆိုတဲ့အတိုင်းပဲဝီဆိုတာဝီနီလေးစားဖို့ကဒုတိယဝီနီလေးစားဖို့ဆိုတာလူဆိုတာလူဝီနီပေါ့ငါးပါးတီလာဟာလူတွေရဲ့ဝီနီတရားကိုချင်းတရားဒါလည်းပဲစီကံထဲမှာပါသွားတယ်ကျန်းတော်တွေမှာဆိုလို့ရှိရင်လည်းပဲပါဠိမောက္ခတံဝရတီလာဆိုတာ229တော့အကျဉ်းအားဖြင့်အကျေချက်လိုက်ရင်တော့ဒေကျော်တဲ့ဒီသိက္ခာပုဒ်တရားလည်းပဲစီကံနဲ့ဝင်သွားတယ်။ဒါကြောင့်မို့ဝီနီလေးစားဖို့ကဒုတိယဆိုတဲ့ချက်ကလည်းပဲစီကံဆိုတဲ့အထဲမှာဝင်သွားတယ်ဒီလိုပဲသွားပြီးတော့တွေ့ရတယ်။နောက်ကျမ်းမာဖို့ကတတိယကျမ်းမာဖို့ဆိုတာလည်းပဲစီကံဟာဒီကစီစနစ်နဲ့ကျမ်းမာရေးအိတ်ချိန်တန်းအိတ်စားချိန်တန်းစားကလေးလေးတွေဆိုရင်ဆော့ချိန်တန်းဆော့စားချက်ချိန်တန်းစားချက်ဒီလိုပဲစားတောက်တဲ့နေရာမှာလည်းပဲမတင့်တော်တာတွေကိုစီးနဲ့ကန်းနဲ့စားမယ်ဆိုလို့ရှိရင်လည်းပဲဒါတွေကကျမ်းမာရေးအတွက်ထောက်ပံ့ပြုတဲ့အတွက်ဒီကျမ်းမာဖို့ကတတိယဆိုတဲ့ချက်ကစီးကန်းနဲ့မှဝင်သွားနိုင်တယ်လို့ဒီလိုပဲကောက်ချက်ချလို့ရတယ်ပေါ့နောက်ဆုံးတန်ရှင်းဖို့ကစတုထတန်ရှင်းဖို့ကစတုထဆိုတာလည်းပဲတန်ရှင်းဖို့ဆိုတာလည်းပဲတကွေတခါရပထမတန်ရှင်းရမယ်မနဲ့လင်းလာလို့ရှိရင်မျက်နှာတက်တယ်လက်တွေပါတယ်ညစ်ပတ်တဲ့ခြင်းဆက်ပြားနဲ့ဆေးတယ်။ထမင်းစားကလည်းလက်နဲ့စားရင်လည်းဆက်ပြားနဲ့ဆေးတဲ့အကျင့်ဒါလေးတွေကစားပြီးတော့အဝတ်စားစားအိမ်ရန်စားပြီးတော့တန်ရှင်းရေးတွေလောက်ရပေါ့။မြတ်စွာဘုရားလည်းပဲတန်ရှင်းရေးနဲ့ပတ်သက်လို့မြတ်စွာဘုရားဝိနည်းတရားတော်ထဲမှာစီကံဆိုပြီးတော့ဒီသေနာတနာဝတ်တွေလောက်ထားတယ်။လောက်တဲ့နေရာမှာဒီပိုးမြင်နေပါလေအကြောင်းမှာရှင်းနေလို့ဒီနေ့အခါမှာလည်းပဲစိတ်ထားပိုးမြင်နေပိုးတွေနေတဲ့အိမ်ကိုဖြစ်စီတယ်လို့သဘောမထားဘဲနဲ့မြတ်စွာဘုရားရဲ့သာသနာတော်ကြီးတန်ရှင်းပြီးတော့ပါတာတိကကိုရောက်ပါစေသာသနာတော်ကြီးဒီပိုးမြင်နေကိုအကြောင်းပြုပြီးတော့ကြောင်းအဆောက်အဦမပြည့်စည်ပါစေနဲ့လို့စိတ်ထားနဲ့ဒီလိုပဲရှင်းရတာဒီပိုးကောင်လေးတွေနေစရာမရှိသွားရောကွာသေရောကွာဆိုတဲ့စိတ်မထားဘဲနဲ့သာသနာတော်အတွက်တန်ရှင်းမှုအဆောက်အဦနဲ့ကျမ်းမာရေးနဲ့ညီညွတ်ဖို့ဆိုတဲ့စိတ်နဲ့တန်ရှင်းရေးလုပ်ဖို့မြတ်စွာဘုရားကလည်းပဲဒီသုလဝါခန္ဓကတို့မဟာဝါခန္ဓကတို့ကြည့်တယ်အကျေတဝန့်ပေါ်တယ်ဒါတွေလည်းပဲချုပ်လိုက်တန်ရှင်းဖို့ကစတုထဆိုတာဘာပြောတာလဲဆိုတော့စီကံစိတ်တဲ့စီကံပညာထဲမှာစီကံဆိုတဲ့ချက်သေးတယ်ပြန်ပြီးတော့ဝင်သွားတော့တွေ့ရတယ်နောက်အဝတ်စားတဲ့ဖို့ကပင်စမစိတ်ဝိကျန်းစီတန်ဝတ်နေဆိုတော့အဝတ်စားတဲ့ဖို့ကပင်စမဆိုတော့အဝတ်စားတတ်တာလည်းပဲစီးစနစ်ပါစီကံထဲမှာထည့်ရတယ်ကျောင်းမှာသွားလို့ရှိရင်လည်းကျောင်းသားကျောင်းသူတွေအဖြူအစိမ့်လေးတွေဝတ်ကြ။ဘုန်းကြီးတို့ကိုရင်လေးတွေလည်းပဲဒီကျောင်းရောက်လာပြီဆိုလို့ရှိရင်တောင်အမခံတဲ့ကုစင်တစ်ပါးကိုထားပြီးတော့အောက်ကတင်းမိုင်လို့ခေါ်တယ်ပေါ့တင်းမိုင်ဝတ်တဲ့အခါမှာညီညာညာဝတ်ပြီးတော့အစွန်းကိုဒူးရဲ့အောက်ကိုလက်ရှိတဲ့လောက်ခံမှန်းပြီးတော့ချဝတ်ရတယ်။တူလုံးအောင်လည်းမဝတ်နဲ့ရှည်လုံးအောင်လည်းမဝတ်နဲ့
နောက်အပေါ်ကနေဧကတိယံတဲ့အခါမှာလည်းပဲအဲ့ဒီခုနဒူးအောင်လက်ရှိတဲ့ချထားတဲ့သင်းမိုင်ရဲ့အထက်မှာဆွန်လေးပေါ်နေအောင်အနည်းဆုံးလက်လေးသေးလောက်ခံမှန်းပြီးတော့ဒူးအောင်လက်လေးသေးလောက်ချပြီးတော့စောစောဝတ်ထားတဲ့သင်းမိုင်ပေါ်မှာလက်လေးသေးလောက်ခံမှန်းပြီးတော့တင်ဝတ်ဆိုပြီးတော့စတဲ့ပြေမြို့ရွာတင်သွားတဲ့အခါမှာလည်းပဲလေပဲနေလက်ကောက်တွေဖုံးအောင်တင်ငန်းယုံပြီးတော့သွားဒါရီယာမျက်စောကြတာတိတ်ခိရမှာဝီနီသိခါဘုတ်တစ်ခုအနေနဲ့ပြင်ညာထားခဲ့တာရှိတယ်ပေါ့ဒါကြောင့်မို့အဝစားတက်မှုကပင်စမဆိုတာလည်းပဲနောက်ဆုံးချုပ်လိုက်လို့ရှိရင်စောစောကစီမင်းဆဲကြတယ်မှာစီကံဆိုတဲ့တဲမှာအလုံးပြန်ပြီးတော့ဝင်သွားတာတွေ့ရပေါ့အဲ့တော့ဒီပင်တန်ရှင်ဘုရားသတ္တထအဝစားတက်မှုကပင်စမကျမ်းမာဘုရားတတိယဝိနည်းလေးစရာဘုတိယဒီအလုံးချက်တည်းအလုံးပြန်ပြီးတော့ချုပ်လိုက်ချုပ်လိုက်စီကံဆိုတဲ့ဒီထဲပဲအလုံးဝင်သွားရအလုံးဘုံနေတဲ့တော်ဝါရီရဲ့ခြေရာတွေကဘလောက်ပဲကြီးပါတယ်ပြောနောက်ဆုံးဆင်ခြေရာထဲမှာတွင်လိုက်လို့ရှိရင်ဝင်သွားတယ်လို့ဒီအလုံးတွေကိုဘုံတစ်ခုချင်းလိုက်စဉ်းစားကြည့်လိုက်တယ်ကဩအလုံးမဲ့စီကန်းတွေပဲဆိုပြီးတော့သွားပြီးတော့တွေးပြီးပို့နောက်ပြီးတော့ပြောတယ်သွားစည်းစားတာပြောဆိုတာပြောဆိုတတ်ဖို့ကဆက်ထမားတဲ့အပြောဆိုတတ်ဖို့ကလည်းစီကန်းပဲလူဖြစ်လာလို့ရှိရင်လည်းကလေးသူငယ်လေးတွေငါမင်းလို့မပြောဘဲနဲ့အမေတန်ရင်အမေဦးကြီးတန်ရင်ဦးကြီးဒေါ်လေးတန်ရင်ဒေါ်လေးဒါမျိုးလေးတွေပြောရတာဘုန်းကြီးတို့ကြောင်းရောက်လာတဲ့တန်ခါတော်ရှင်မြတ်တွေဆိုရင်လည်းကိုရင်လေးတွေရွာနေရောက်လာတော့မပြောတတ်မဆိုတတ်တော့ဘာတင်းပေးရလဲဆိုတော့ကိုလူတွေနဲ့စကားပြောတဲ့အခါမှာငါလို့လည်းမပြောနဲ့ကျွန်တော်လို့လည်းမပြောနဲ့ကျုပ်လို့လည်းမပြောနဲ့နန်းစားလေးထည့်တော့မှာကိုရင်ကဘလို့ရှိတယ်ဦးစင်းကဘလို့ရှိတယ်ခေါင်းကြီးကဘလို့ရှိတယ်စသည်ဖြင့်ကျွန်တော်ကျွန်ုပ်ဆိုလို့ရှိရင်လည်းပဲတိတ်ပြီးတော့ဒီဝေါ်ဟာရာလူဆန်ပြီးတော့အောက်တန်းလည်းပဲကြသွားတတ်တဲ့အတွက်ကိုရင်လို့ပြောပါနောက်ပြီးတော့တပားနဲ့တပားခေါ်လို့ရှိရင်လည်းအရှင်ဖရာဆိုတာလေးထည့်ပြီးတော့ခေါ်ပါစသည်ဖြင့်ခေါင်းကြီးတို့ဒီမှာလည်းပဲပြောရတယ်ပေါ့အဲ့တော့အပြောဆိုတတ်ဖို့ကဒီဆက်ထမဒီအပြောဆိုတတ်ဖို့ကဆက်ထမဆိုတာလေးတွင်းလိုက်လို့ရှိရင်နောက်ဆုံးစီကန်းထဲမှာဝင်သွားတယ်တဲ့နောက်ပြီးတော့သွားစည်းစာတတ္တမဘာလဲဆိုတော့အသွားလာတက်ဖို့ကတတ္တမအသွားလာတက်ဖို့ကဒီဝီနီလေးစားဖို့ကဒုတိယစိတ်ဝီကျမ်းကျမ်းဆိုတာကကျမ်းမာဖို့ကတတိယတန့်ဆိုတာတန့်ရှင်းဖို့ကစတုထဝို့ဆိုတာအဝစားတက်ဖို့ကပင်စမနောက်နေဆိုတာနေထိုင်တက်ဖို့ကကြော်သွားတယ်နေထိုင်တက်ဖို့ကဆက်ထမတဲ့နေထိုင်တတ်တယ်ဆိုတာလဲစောစောအလိုပေါ့ဒီတန်ဃာတော်ရှင်မြတ်တွေနေထိုင်တတ်တယ်ဆိုတာဒီလူကြားတွေမှာတွားပြီးတော့လူတွေလိုဟီလာလာနဲ့လူစကားတွေရှောက်ပြီးတော့ငြေတမ်းပြောမနေပဲနဲ့ကိုယ့်အကူပုံမှန်နေထိုင်နေတဲ့နေမှမြတ်စွာဘုရားလည်းပဲဝိနည်းသိက္ခာပုပညတ်တဲ့အခါမှာအပ္ပတနဏဝါပတာရာယငါဘုရားသိက္ခာပုပညတ်မယ်ဒါပေမဲ့လို့ငါဘုရားပညတ်တဲ့သိက္ခာပုကိုလိုက်နာလို့ရှိရင်မကြည်ညူသေးတဲ့ဘာသာကြားတွေကြည်ညူလာစေရင်ပတဏနာဝပင်ယောဘဝါယကြည်ညိုပြီးသားဗုဒ္ဓဘာသာတွေကငါတို့ဗုဒ္ဓဘာသာကဒီလိုပဲဆိုပြီးတော့ဝမ်းမြောက်ဝမ်းသာနဲ့အကြည်ညိုတိုးအောင်ပင်တို့ငါသိက္ခာပုပညတ်မယ်ဆိုပြီးတော့မြတ်စွာဘုရားကသိက္ခာပုပညတ်လို့ရှိရင်အ ਨੇ ဆုံးအဲ့ဒီအကျိုးနှစ်ကျိုးပြလေရှိတယ်။ဒါကြောင့်မို့တချို့ကမေးကြတယ်ပေါ့အရှင်ဘုရားဒီလိုတို့ခုထက်မှကာမောင်းတာတွေဆိုင်ကယ်စည်းတာတွေဝိနည်းသိက္ခာပုမရှိတော့ပြည့်မရှိဘူးလားလို့ဒီလိုမေးကြတယ်ဒီမေးခွန်းဟာခုထက်မှတိတ်ပြီးတော့ခက်စားလေရှိတယ်အဲ့တော့မြတ်စွာဘုရားရဲ့လိုကြချက်စောစောကမြတ်စွာဘုရားသိက္ခာပုတစ်ခုပြည့်ညက်လို့ရှိရင်ဒီသိက္ခာပုထဲမှာအပ္ပတဏဏဝါပတာဒါယကိုလုံလုံသာသနာဝန်ထမ်းဖြစ်တဲ့ရဟန္တာမဏိတွေအလုတ်တစ်ခုလုတ်ပြီးဆိုရင်အဲ့ဒီအလုတ်ကိုလုတ်လိုက်တဲ့အတွက်မကြည်ညိုသေးတဲ့ဘာသာကြားတွေဒါမှမဟုတ်လေမီယိုမလာဖြစ်နေတဲ့ဗုဒ္ဓဘာသာတွေကြည်ညိုစိတ်ဖြစ်လာမလားမဖြစ်ဘူးလားကြည်ညိုစိတ်ဖြစ်လာမယ်ဆိုရင်ဒီလုံငန်းလုတ်တဲ့နဲ့လုံငန်းလို့စံဖြစ်နေဆုံးဖြတ်ရတာတကယ်လို့ဒီလုပ်ငန်းလုပ်လိုက်တဲ့အတွက်ဘာသာကြားတွေကလည်းပဲနှာခေါင်းရှုံသွားမယ်။မီယိုမလာဗုဒ္ဓဘာသာဖြစ်တဲ့ပုဂ္ဂိုလ်တွေကလည်းပဲကြည့်ပြီးတော့နှာခေါင်းရှုံသွားမယ်။ဘာသာရေးနဲ့ဝေးသွားမယ်ဆိုရင်ဒီအလုပ်ဟာမလုပ်တဲ့အလုပ်ဒီလိုပဲခေါ်ပါတယ်။နောက်ပြီးတော့ကြီးညိုပြီးတဲ့ဗုဒ္ဓဘာသာဗုဒ္ဓဘာသာဖြစ်ပြီးလို့ကြီးညိုတဲ့ပုဂ္ဂိုလ်တွေကလည်းပဲဒီအလုပ်ကိုလုပ်လိုက်တဲ့အတွက်ကြီးညိုတဲ့တရားတွေတိုးပြီးတော့တန်ခါတော်ရှင်မြတ်တွေကိုပို့ပြီးတော့စီကတ်ခြင်းနဲ့တရားနာခြင်းနဲ့စိတ်တွေပေါက်လာတယ်ဆိုရင်ဒီအလုပ်ဟာလုပ်တဲ့အလုပ်တကယ်လို့ကြည်ညိုပြီးသားပုံကိုယ်တွေတောင်မှစိတ်ထဲမှာဝေးဝါးသွားတယ်။ဩငါတို့ရဲ့တန်ဃာတို့ကတမျိုးတွေပါလားလို့ဖြစ်စီမဲ့လုံးဆိုရင်ပြဆောင်ကြကဒီလုံကမလုံတဲ့နဲ့လုံးလို့ဒီလိုဒီဒေသနာကိုကောက်ချက်ချရင်ဒီလိုပဲအဖြေထွက်တယ်ပေါ့။ဒါကြောင့်မို့ဘာပဲလုပ်လို့ပေါ့ကာပဲမောင်းမောင်းစပိန်ပဲစီစီဒီအလုပ်ကိုကြည့်ပြီးတော့မကြည်ညိုသေးတဲ့တွေကြည်ညိုလာမလားနှာခေါင်းရှုံသွားမလား
ချင်းညိုပြီးသားဗုဒ္ဓဘာသာတွေပို့ပြီးတော့တရားတရားတွေတက်လာမလားစိတ်ထဲမှာတမျိုးတစ်ခုဖြစ်သွားမလားဆိုတဲ့ဒီစံချိန်လေးနဲ့ကြည့်လို့ရှိရင်အလုံးအပြည့်ပေါ်တယ်ပေါ့ဒါကြောင့်မို့နေထိုင်တတ်ဖို့ကဆက်ထမှာတဲ့စိတ်ဝိကျန်းစီတန်ဝတ်နေပြောနေသွားစီစားပြောဆိုတတ်ဖို့ကတတ္တမဒီပြောဆိုတတ်ဖို့ဆိုတာလည်းပဲစောစောကဘုံကြီးပြောတယ်လို့လူကလေးတွေဆိုရင်လည်းကလေးရဲ့လျှောက်တန်ဃာတော်ရှင်မြတ်တွေဆိုရင်လည်းကုကုကနန်းစားသုံးပြီးတော့လူတွေကလည်းပဲမမကုကုလို့မခေါ်ပဲနဲ့တဂါတဂမစသည်ဖြင့်နာမည်ကြီးတက်ပြီးတော့ကပိယဝေါဟာရအဆက်တဲ့အသုံးနှုန်းတွေနဲ့သုံးရတယ်ဒါလည်းပဲပြောဆိုတက်ချုပ်လိုက်လို့ရှိရင်ဒါလည်းပဲစီကံပဲဝင်သွားပါတယ်ဒါကြောင့်မို့ပြောဆိုတက်ဖို့ကတတ္တမနောက်အသွာလာတက်ဖို့ကအထမတဲ့အသွာလာတက်ဖို့ကဆိုတာမြတ်စွာဘုရားသိက္ခာသိက္ခာပုဒ်တွေမှာယဟန်သာမဏေတွေဆိုလို့ရှိရင်သွားတဲ့ဓမ္မသင်္ကန်းကြီးတွေကိုမြှောက်ပြီးတော့မသွားနဲ့လက်ကြီးတွေကိုရမ်းရမ်းပြီးတော့မျိုးတဲ့ရွာတဲ့မသွားနဲ့ခေါင်းကြီးတွေလှုပ်လှုပ်ပြီးတော့မသွားနဲ့တပားနဲ့တပားစကားပြောတဲ့အခါမှာ12တောင်လောက်ကြားလောက်တဲ့လူအတန်ကြားရင်တော်ပြီ12တောင်လောက်ဝေးပြီးတော့ကိုယ်ကရောက်သွားတဲ့လူမကြားရင်နေပစီအတန်လေးတွေတိုးတိုးပြီးတော့ပြောပြီးတော့သွားကြ။နောက်ပြီးတော့ဒီကြီးညိုဝေရမဖြစ်တဲ့သင်္ကန်းကြီးတွေဘူဒီဘက်တီနဲ့မသွားဘဲနဲ့လေပင်တို့လက်ကောက်ဝတ်တို့ဖုံးပြီးတော့သင်္ကန်းယုံပြီးတော့သွားကြ။ဒီလိုဟာမျိုးတွေအားလုံးချုပ်လိုက်လို့ရှိရင်သူလည်းပဲပြောနေသွားစည်းစားဆိုတဲ့အသွာလာတက်ဖို့ဟာလည်းပဲနောက်ဆုံးတော့စီကံနဲ့မှဝင်သွားတယ်တဲ့နောက်ဆုံးအဲ့နဝမချက်ကိုချက်မြောက်ကတောင်မျိုးဆရာကြီးကဘယ်လိုလဲဆိုတော့စီကံလိုက်နာဖို့ကနဝမစီကံလိုက်နာဖို့ကနဝမဆိုတာစီကံဆိုတာဆောဆောကပြောတယ်လို့ပေါ့ဝိနည်းသိက္ခာပုဒ်ထဲမှာပါပြီပဲကြောင်းတိုက်မှာချမှတ်ထားတဲ့စီကံလေးတွေပေါ့အိမ်မှာဆိုရင်လည်းပဲအိမ်မှာချမှတ်ထားတဲ့စီကံစာသင်ကျောင်းမှာဆိုရင်လည်းပဲစာသင်ကျောင်းမှာချမှတ်ထားတဲ့စီကံဒီစီကံလေးတွေလိုက်နာလို့ရှိရင်လည်းပဲအားလုံးကဒါစီကံဆိုတာတော့စီကံလို့ပြောစရာကိုမလိုတော့ဘူးကြောင်းတိုက်မှာဆိုလို့ရှိရင်လည်းပဲနေ့လယ်မှာနားယူချိန်မှာဆိုရင်သူများတွေနားယူနေတယ်နာယူတဲ့အချိန်မှာကိုကစာကျက်တာဆိုပြီးတော့ကျမ်းပေါ်မှာဒုံဒုံနဲ့လမ်းလျှောက်ပြီးတော့အော်ကျဲဟစ်ကျဲဆိုရင်ဒီပုဂ္ဂိုလ်ကကောင်းတာလုပ်နေပြီပဲလို့စီကံရည်ချက်သူများမှာနှောက်ယှက်ပေးတဲ့အတွက်ဒါမျိုးဟာလည်းပဲမကောင်းဘူးတဲ့ဒါကြောင့်မို့စီကံဆိုတာဝိနည်းသိက္ခာပုဒ်ထဲမှာပါပြီပဲလို့ကျောင်းထဲမှာချတတ်တာတဲ့စီကံတွေကိုလိုက်နာရဒါနဝမနောက်ဆုံးစာတက်ဖို့ကတတ္တမဆိုပြီးတော့ခွန်ကြီးတို့ကိုရင်လေးဘဝကကန္နာအောင်ရောက်လို့ရှိဒါတွေကိုကျက်ရတယ်ပေါ့ကျက်ပြီးတဲ့ကမှာအဲ့ဒီတုန်းကတော့နားမလည်ခဲ့ဘူးအလုံးဆရာတွေကြောက်လို့ကျက်ပြီးတော့ဒီလိုပဲကျက်ပြန်လို့ပြန်ခဲ့ရတယ်သူတို့ပြောလို့ရှိရင်လည်းပဲနားထောင်ခဲ့ကြတယ်ဒါပေမဲ့ခုခေတ်မှာတော့ဒီစည်းကမ်းလေးတွေကိုအလုံးစိတ်ဝင်စားလာကြတော့ခေါ်ဆော့ဆော့ကပြောတယ်လို့ပေါ့မာငယ်ဆရာတော်ကလည်းပဲဒီစည်းကမ်းစင်ချက်ကိုအကျယ်ချဲ့ပြီးတော့ဖွင့်ဆိုထားတယ်ဘုန်းကြီးလည်းပဲတည်တည်ချာချာတော့မဖက်ရသေးဘူးပေါ့အဲ့ချစ်စံဝင်စာရေးဆရာကလည်းပဲစိတ်ကောင်းရှိဖို့ကပထမဆိုပြီးတော့စာအုပ်တုပ်ရေးပြီးတော့ဖြန့်ခဲ့တော်တော်ကြာသွားတယ်ပေါ့အဲ့တော့အလုံးသူရှူတောင်းနဲ့သူရှူတောင်းလုပ်တဲ့အခါမှာဒီအလုံးတောင်းလို့ဆရာတော်ကြီးရဲ့စီကံဆယ်ချက်ကိုချုပ်လိုက်လို့ရှိရင်လည်းပဲစာသင်ကျောင်းကြီးရဲ့စိတ်တဲ့စီကံပညာဆိုတဲ့အထက်မှာသွားပြီးတော့ဝင်သွားတယ်အဲ့တော့အချင်းချုပ်မှတ်လို့ရှိရင်တောင်းလို့ဆရာတော်ကြီးရဲ့စီကံဆယ်ချက်ဟာအကျယ်ကြီးလို့ဒီလိုမှတ်လို့ရတယ်ပေါ့စာသင်ကျောင်းကြီးမှာချိန်ထားတဲ့စိတ်တဲ့စီကံပညာဆိုတာအချင်းချုပ်ကြီးလို့ဒီလိုသွားပြီးတော့တွေ့လိုက်လို့ရှိရင်လည်းပဲအဖြေအတူတူပဲဖြစ်သွားတယ်အကျဉ်းချုပ်နဲ့အကျယ်ကြီးပဲ꽈တယ်လို့ဒီလိုခေါ်လို့ရတယ်ပေါ့အဲ့တော့ဒီလိုတွေးပြီးတော့ဘာဆက်တွေးလို့ဆိုတော့စိတ်ကောင်းရှိဖို့ကပထမစိတ်ကောင်းရှိဖို့ကပထမဆိုတာဘာဖြစ်လို့ဒီလိုရေးထားတာလဲဆိုတာဆက်ပြီးတော့တွေးတယ်တွေးပြီးတော့တနေ့ရက်လည်းဒုံလဘရဟန်းတွေဝက်လာတဲ့အခါမှာသူတို့ကပဲမေးတယ်ပေါ့ဘာဖြစ်လို့စိတ်ချက်ကိုရှည်ဆုံးမှတင်ရတာလဲဆိုတော့သူတို့လည်းပဲသူတို့ရှူတောင်းကသူတို့ဖြေကြတယ်ပေါ့ဒါပေမဲ့ဂျီနဲ့အားလောက်ဆရာရှိတယ်ဂျီနဲ့အားရလောက်ဆရာရှိတယ်အဖြေဦးတော့မတွေ့ရဘူးကျောင်းဆရာဆရာမတွေနဲ့တွေ့တဲ့အခါမှလည်းမေးတယ်လည်းပဲသူတို့လည်းပဲဒီလိုပဲတဲ့အမှတ်တမှတ်ပဲဒီဟာလေးတွေတော့ဖတ်ဖို့တယ်ပေါ့တည်တည်ချာချာကြာကြာနာနာမတွေးမိဘူးပေါ့ဘုန်းကြီးကလည်းပဲဘာရဲ့လို့မဟုတ်ပေါ့ကိုတွေးထားတာနဲ့စာပေလာတာနဲ့သူတို့တွေးထားတာနဲ့နှီးနှောခြင်းနဲ့စိတ်နဲ့မေးတာပါသူတို့ကဒါလေးမှမသိရကောင်းလားဆိုတဲ့စိတ်ထားနဲ့မေးတယ်ပေါ့အဲ့တော့သူတို့ကပြန်ရှင်းပြပါတော့ဘုန်းကြီးကလည်းကိုယ့်ရဲ့အဲ့ဒီမှာတွေးခဲ့တာလေးကိုပြန်ပြီးတော့ရှင်းပြတယ်ပေါ့အဲ့တော့လောကမှာချုပ်လိုက်လို့ရှိရင်စိတ်ကောင်းရှိဖို့ကအရေးကြီးတယ်ဒါနံပါတ်1နံပါတ်2စည်းကမ်းလိုက်နာဖို့နဲ့နံပါတ်3ပညာတက်ဖို့ကအရေးကြီးတယ်ဆိုပြီးတော့အရေးကြီးတဲ့ဟာတွေအစဉ်တိုင်းစဉ်တိုင်းလို့ရှိရင်စိတ်တဲ့စည်းကမ်းပညာဆိုပြီးတော့တန်းပြီးတော့ထွက်လာတယ်
နောက်ဆုံးစည်းကမ်းဆက်ခြင်းနဲ့ပြောရင်စေကောင်းစည်းဘုရားပထမဝိနည်းလေးစားဘုရားဒုတိယတန်ရှင်းဘုရားတတိယစသည်ဖြင့်နောက်ဆုံးမှာစည်းကမ်းလိုက်နာဘုရားနဝမစတတ်ဘုရားတတမဒါလောက်ကြည့်သွားပြီးတော့လောက်တယ်နောက်ဆုံးတောင်းသူဆရာတော်ကြီးကဘာမှားလိုက်သေးတယ်ဆိုတော့ဤဆယ်ချက်ကိုအစဉ်တိုင်းဂယုဆိုင်ပါဆိုပြီးတော့နောက်ဆုံးမှာမှားလိုက်တယ်အဲ့ဒါမှာခွန်ကြီးတို့တောင်မြုပ်ကန္နာမှာကြောင်းတိုင်းကြောင်းတိုင်းရဲ့ကြောင်းပါဒီစည်းကမ်းဆက်ချက်တွေထိုးပြီးတော့အောက်ဆုံးမှာဤဆယ်ချက်ကိုအစဉ်အတိုင်းဂယုဆိုင်ပါတဲ့ဂယုဆိုင်ပါတယ်မဟုတ်ဘဲနဲ့အစဉ်အတိုင်းဆိုတာလေးလည်းပဲပါတာလေပေါ့ဒါကိုထောက်ချင်းအပြင်စိတ်တက်ကတိတ်ပြီးတော့အရေးကြီးနေတယ်ပေါ့ဥပမာအဖြစ်ပြောရလို့ရှိရင်အားလုံးတရားဓမ္မတွေနားလည်အောင်ပြောလို့ရှိရင်ဒီစိတ်တက်စည်းကမ်းပညာလေးကိုပဲခွန်ကြီးတို့ဒီကြောင်းမှာလုပ်နေတာလေးနဲ့ပဲဥပမာထင်ဟပ်ပြီးတော့ပေးမယ်ပေါ့ဒီစာတက်ဖို့စည်းကမ်းလိုက်နိုင်ဥပမာပြစာတက်ဖို့ထားပါတော့ပညာသင်ကြားနေတဲ့ဘုန်းကြီးတို့ကပရိယတ်ဒီအလိုင်းကိုလိုက်တယ်မြတ်စွာဘုရားကသူ့ရဲ့သားတော်ကိုသာသနာဘုံရောက်လာလို့ရှိရင်အလကားမနေကြနဲ့ဒီမြင့်လုပ်နေတယ်မလုပ်ကြနဲ့ဉာဏ်နေပါလေဝင်လာတဲ့ကောင်မှာမြတ်စွာဘုရားတဲ့တပည့်တော်တို့သာသနာတော်မှာတောင်းဘယ်နှမျိုးထမ်းရမှာပါလဲဉာဏ်နဲ့ကျင့်ကြပါပြီနှစ်မျိုးပဲရှိတယ်နံပါတ်၁ဂန္ဓတုရတောင်းစာပေကျန်ကန်ဒီငရွယ်ခါမှာသင်ကြီးလာတဲ့ခါမှာကိုးချတရားတော်မှာနေနဲ့ဆက်လာတဲ့ခါမှာဟောပြတရားပြနောက်နံသက်နဲ့ဝိပဿနာဒူရာကိုကအသက်ကြီးမှဝက်လာလို့စာပေဒီတကယ်လို့မတင်နိုင်ဘူးကျမ်းမာရေးမကောင်းလို့မတင်နိုင်ဘူးဉာဏ်မကောင်းလို့မတင်နိုင်ပါဘူးဘဟုတုဒ္ဓပရိယတ္တိနဲပါတယ်ဆိုရင်ကိုကိုတကွေတကာရတရားအထုံးတဲ့မြတ်စွာဘုရားကအဲ့တော့မြတ်စွာဘုရားကသူ့ရဲ့သားတော်တွေကိုတောင်းအောင်ရဲ့ပေးခဲ့တယ်ပေါ့တောင်းအောင်ရဲ့ပေးတဲ့အချိန်မှာတချို့လည်းပဲဝိပဿနာလုပ်ငန်းကိုလုပ်ကြတယ်တချို့လည်းပဲပရိယတ်ဤစာပေကျမ်းကတရားပို့ချခြင်းတရားဟောတရားပြခြင်းကိုလုပ်ကြတယ်မြတ်စွာဘုရားနှစ်ခုလုံးကြည်ကြည်နက်နက်ခွင့်လွှတ်တဲ့ခွင့်ပြုတဲ့ရာတွေလို့ဒီလိုသဘောပေါက်တာပေါ့အဲ့တော့သဘောပေါက်တာတော့ဘုန်းကြီးတို့ဒီအကြောင်းမှာကပရိယတ်ကိုဒီကထားပြီးတော့ပฏิပတ်ကိုညံ့မှာတရားထိုင်နေမေတ္တာပွားတယ်ဗုဒ္ဓဘာသာတတိလုပ်တယ်ဒါရီဒီပရိယမကင်းတဲ့ပฏิပတ်ပေါ့ပฏิပတ်မကင်းတဲ့ပရိယကိုမူတည်ပြီးတော့စာပေကျင့်တဲ့တရားပို့ချမှုတော့တနေ့ကုန်ပဓာနာအချင်းလှုပ်ပြီးတော့ကြံတဲ့အချိန်လေးတွေမှာကိုနီးကုန်ဟန်နဲ့လည်းပဲပွားစုပေါင်းပြီးတော့လည်းပဲဖျောက်တတ်တဲ့ကဗုဒ္ဓံတတိမေတ္တာမေတ္တာအားလုံးပို့နောက်ပြီးတော့တရားထိုင်နေပေါ့ဒါလေးတွေလည်းမကင်းရမကင်းကြောင်စိတ်တက်ညဉ့်ညံ့အောင်ပါရမီဖြစ်အောင်နောက်ဆုံးမှာဝါဒနာထုံပါလာလို့ရှိရင်တစ်ချိန်မှာတရားအထုတ်ရှင်စိတ်တွေပေါ့အောင်ဆိုပြီးတော့ဒါလမ်းစဉ်လေးတောင်မြုပ်ကန္နာအောင်ဆရာတော်ကြီးရဲ့ဤကိုယူပြီးတော့ချမှတ်ခဲ့ပေါ့ချမှတ်တဲ့အခါမှာဒီခွန်ကြီးတို့ကြောင်းတိုင်းလုပ်နေတဲ့ပညာရေးမှာစိတ်တက်ဘလောက်အရေးကြီးတယ်လဲဆိုတော့ဒီစာသင်တဲ့အခါမှာကိုလည်းပဲမိဘတွေဖြစ်လာတဲ့အခါကို့မှာမောင်နှမတွေလည်းပဲရှိတယ်တူတူမှမျိုးဆက်သစ်တွေလည်းပဲရှိတယ်နောက်ဆုံးသာသမီမျိုးဆက်တစ်တွေလည်းရှိတဲ့အခါမှာပညာတက်ဖို့ဆိုတဲ့နေရာမှာစိတ်တက်နံပါတ်1ဖြစ်တယ်ဆိုတာဘလို့သဘောပေါက်အောင်လဲဆိုတော့ခေါင်းကြီးသဘောပေါက်တယ်လို့ပဲရှင်းပြပါပါဒီကြောင်းတိုင်းမှာခေါင်းကြီးတို့ပညာသင်ပေးတဲ့အခါမှာဘလို့လုပ်တယ်လဲဆိုတော့စာသင်သားတွေခေါင်းကြီးကခေါင်းကြီးကိုကြောက်လို့သင်တယ်ဆိုရင်ဒီမှာမနေပါနဲ့ခေါင်းကြီးကိုကြောက်လို့စာကျက်ရမယ်ဆိုရင်ဒီမှာမနေပါနဲ့ဘာဖြစ်လို့လဲဆိုတော့ကြောက်လို့လုပ်တယ်ဆိုတဲ့နေရာမှာဘုန်းကြီးရှိမှဒါရီယာစာကျက်ဖြစ်တယ်။ဘုန်းကြီးမရှိရင်လည်းလည်းတလို့ပဲနေကြတော့ဒါဆိုရင်တိုးတက်မှုဆိုတာမရှိနိုင်တော့ဟန်ဆောင်မှုတွေပဲများတယ်။ဒီစက်စာစင်သားမှသူ့ရဲ့စိတ်ထဲမှာပညာသင်ရတာကိုမျက်နှာမှုမရှိဘူး။တစ်ချိန်မှဒီပညာကိုသင်ယူပြီးတော့သာသနာအတွက်ငါတို့ပြန်လည်ပြီးတော့စာသင်စာချလုပ်မယ်။စာသင်စာချလုပ်ခြင်းအပြင်သာသနာတော်ကြီးက2548နှစ်ကြာပြီ။ရသော်ပြရဲ့သာသနာတော်ကြီး2500ကျော်ငါတို့ကြားရရနေခုလက်ကနေပြီးတော့တဒတ်တအားဖြစ်နေပါဝင်ပြီးတော့လုံမှဖြစ်နေအဲ့တော့လုံတဲ့နေရာမှာလည်းပဲပညာမတက်ဘူးဆိုရင်တကူရီတကာရတကူရီကောင်းစားရေးဖြစ်နေတရားအထုတ်ပဲနေလို့ရတယ်အဲ့တော့စာတက်မှဖြစ်မှဆိုပြီးတော့ပညာပေါ်မှာမျက်နှာပြီးတော့သာသနာတော်ကိုတကယ်အလုံးလုံးချင်တဲ့စိတ်နဲ့ပင်ပြီးဆိုရင်ဒီတပိကဘုန်းကြီးတို့ဒုံနဲ့ရိုက်စရာလည်းမလိုတော့သူ့ကိုသွားပြီးတော့စာကျက်မကျက်ချောင်းကြည့်စရာလည်းမလိုတော့ဒံပေးစရာလည်းမလိုပဲနဲ့သူ့ရဲ့စိတ်တက်ကကစာပေပုံမှာမျက်နှာပြီးတော့တစ်ချိန်မှအလုံးလုံးမယ်ဆိုတဲ့ဒီစိတ်တက်ကိကိန်းသွားပြီးဆိုရင်အဲ့ဒီစိတ်ကောင်းစိတ်မြတ်စိတ်ကောင်းလေးရှိပြီးပထမဖြစ်သွားပြီးဆိုရင်ပညာဆိုတာလိုလိုကိစ္စပြီးသွားတယ်အဲ့ဒါကြောင့်ကိုစိတ်ကောင်းရှိပြီတာနဲ့ပညာတက်ဖို့ဆိုတဲ့နေရာမှာစိတ်ကောင်းအောင်တိတ်ပြီးတော့ရည်ကြည့်စိတ်ကောင်းရှိတဲ့ကလေးစိတ်သက်ကိုပြုပြင်လိုက်ပြီးဆိုရင်ပညာဆိုတာမတော်ပါနဲ့လို့ပြောလို့မရဘူးလို့လို့တော်ပြီးသားဖြစ်သွားတယ်ဒါကြောင့်မို့ဒီဟာဓမ္မတွေအားလုံးစဉ်းစားကြည့်ဒါ
ါဘုန်းကြီးလည်းပဲဒီကြောင်းမှာဒီနည်းနဲ့ပဲလုပ်တယ်ပေါ့တချို့ဆရာတော်တွေကပြောတယ်ပေါ့အရှင်ဘုရားစာသင်တိုင်းလုပ်လို့ရှိလိုက်ပြီးတော့ဒုတ်ကြီးတစ်ချောင်းနဲ့မကြီးကျက်လို့ရှိရင်စာသင်တိုင်းဆိုတာမအောင်မြင်ဘူးလို့ဘုန်းကြီးကအဲ့လိုပေါ့စေတနာနဲ့ဝိုင်းပြီးတော့ပြောကြတယ်ဘုန်းကြီးကတော့အာလုံးဒီစိတ်ပညာလေးတွေဘာလေးတွေလဲထိုင်လျောက်ဖတ်ဖို့တယ်ပိဋကတ်ပညာတွေလည်းပဲမြတ်စွာဘုရားရဲ့အားကြီးလေးလာတဲ့အခါမှာဒီစိတ်သက်ဟာသွားပြီးတော့အရေးကြီးဆုံးတွေ့တဲ့အခါမှာဒီစိတ်သက်ကိုပဲဘုန်းကြီးကလေးလာပြီးတော့စိတ်သက်ကိုပဲလှုပ်ပေးတယ်စိတ်သက်ကိုလှုပ်ပေးလိုက်တဲ့အတွက်ဒီမှာထိုင်လျောက်လေးအောင်မြင်မှုရလာတယ်လို့ဒီလိုပဲဆိုလို့ရတယ်ပေါ့ဒီလိုမှမဟုတ်ဘဲနဲ့ဒီကောင်လေးစာမကြက်ဘူးလားကြက်တယ်လားလိုက်ပြီးတော့ကြည့်မကြက်ရင်ရိုက်ဟာချဟာနဲ့ဆိုလို့ရှိရင်ဒါတွေကသူတို့ကဘုန်းကြီးလိုက်ပြီးတော့ကြည်တော့ပဲကြက်ကြဘုန်းကြီးလိုက်ပြီးတော့ချောင်းလိုပဲဟန်ဆောင်ပေါ်ကြပွေလို့ရှိရင်ထင်းတယ်လို့လောက်ကြမယ်ဆိုတဲ့အဓိပ္ပာယ်ပြန်ပြီးတော့ရောက်တဲ့အတွက်ပညာကြီးကတိုးတက်မှုမရှိနိုင်တော့ဘူးတဲ့ဒါစိတ်ကောင်းရှိဖို့အတွက်ဒါတိတ်ပြီးတော့ပထမဖြစ်တယ်ဆိုတဲ့စိတ်တက်စည်းကမ်းပညာဆိုတဲ့နေရာမှာစိတ်တက်လေးကိုတည့်မဲ့ပြလိုက်ရင်ပညာဆိုတာလိုလိုမြင့်လာတယ်ဒါကြောင့်စိတ်တက်ဟာတိတ်နံပါတ်1ဖြစ်တယ်ဆိုတဲ့အာလုံးတရားတော်မှဒီသဘောပေါက်အောင်ပေါ့ကိုယ့်ရဲ့ဒီသာသမီတွေလည်းပဲစာသင်ကျောင်းတွေသင်နေကြတယ်ဒီလိုပဲစာပေတော်လာတဲ့ပုံကိုဖြစ်ချင်စိတ်တက်ကိုပထမပြင်ပေးရပါတယ်စိတ်တက်ကိုပြင်တဲ့နေရာမှာကိုသာသမီကဒီတန်းကိုဒီပညာကိုသင်ယူတယ်ဆိုလို့ရှိရင်ကိုကတချို့မိဘတွေဆိုရင်သာသမီက7နှစ်ကြီးစာကျက်လို့ရှိရင်ခေါင်းကြီးတို့အင်တာဗျူးတွေဖတ်ဖို့ပြင်ပေါ့မိဘလုပ်တဲ့ပုဂ္ဂိုလ်ကလည်းပဲအဲ့ဒီနဲ့ထိုင်ပြီးတော့မအိတ်ချင်အောင်ဆိုပြီးတော့ကော်ပြီးဖြိုပေးပြီးတော့ထိုင်ပြီးတော့စောင့်နေရတယ်ပေါ့သူတို့မကြက်ချင်ကြက်ချင်အောင်အမြဲတမ်းစောင့်ပြီးမှကိုကလည်းပဲကြက်တယ်ဆိုတော့တော်ချင်တော့တော်လာမယ်ပညာတက်ပွဲရတော့ဖြစ်ချင်ဖြစ်တော့တစ်ချိန်မှနိုင်ငံအတွက်လူမျိုးအတွက်နောက်ဆုံးမှကဘာကြီးအတွက်ဆိုပြီးတော့စိတ်တက်ရေးရမြင့်မြတ်မှုကတော့မရှိတော့ဘူးငါမိသားစုအတွက်ငါအတွက်ချမ်းသာဖို့ဆိုတဲ့စိတ်တက်မျိုးပဲဒီပုဂ္ဂိုလ်ကဖြစ်တော့ဒါကြောင့်မို့စိတ်တက်ရေးရမမြင့်မြတ်ဘူးဆိုရင်ပညာတွေဘလောက်ပဲတက်တော့တိတ်ပြီးတော့အောက်တန်းကျတတ်ပါပါရမီကုသိုလ်ဆိုတာမဖြစ်နိုင်ဘူးတဲ့ဒါကြောင့်မို့စိတ်ကောင်းရှိဖို့တိတ်ပြီးတော့လိုအပ်တယ်ဆိုတာဒါအလုံးတက္ကရာမတွေသဘောပေါက်စီခြင်းတဲ့ပေါ့နောက်ပြီးတော့ဒီစိတ်ထားကောင်းကောင်းနဲ့တင်သွားတဲ့ပုဂ္ဂိုလ်နဲ့မတင်တဲ့ပုဂ္ဂိုလ်ပညာတက်တာရင်ရှင်ပြရဒီလိုစိတ်တက်မရှိဘဲနဲ့ဆရာနဲ့တင်းရိုက်ပြီးတော့နှက်ပြီးတော့လှုပ်လှုပ်ငယ်ငယ်မှလှုပ်လှုပ်ပညာတက်သွားတယ်ပညာတက်တဲ့အခါမှာမတူဘူးလားရှင်ပြရလို့တက္ကမေခွန်တက်เสียရှိရိုးရိုးကိုစိတ်တက်တဲ့ကိုကြိုးစားပြီးတော့တက်တဲ့ပုဂ္ဂိုလ်ကတမျိုးဒီလိုမှမဟုတ်ပဲနဲ့ဘုံကြီးဖြစ်လာတဲ့အခါမှာဆရာသမားတွေရဲ့နေပြီးတော့အရေးတကြီးကြီးနဲ့အင်မတန်မှကြီးကျက်လွန်းလွန်းအင်မတန်မှဘေးရနေတိုင်းဝိုင်းလွန်းလွန်းစာပြေတက်လာပြီဆိုရင်ဘလို့တူတလားဆိုတော့မတူဘူးပဲဖြေရမယ်ပေါ့အဲ့တော့ကိုယ်စိတ်တဲ့နဲ့ကိုတက်လာတဲ့ပုဂ္ဂိုလ်ကဘာလို့တုံးဆိုတော့ကြီးလာတဲ့အခါမှာလည်းပဲကိုယ့်ရဲ့စိတ်တဲ့နဲ့ကိုဒါလုံးတဲ့နဲ့လို့မလုံးတဲ့နဲ့လို့ဆိုတော့ခွဲခြားသိပြီးတော့မလုံးတဲ့နဲ့လို့ကိုရေရေဝုံရှောင်ကျင်ရဲငက်ချင်ငက်ပိတ်စီငါဘာမှမလုပ်ဘူးမအဲ့ရဆိုဒါမျိုးစိတ်တဲ့တွေပြင်းထန်တာတက်ပါပါဒီလိုမှမဟုတ်ပဲနဲ့ဆရာသမားတွေရဲ့အရေးတွေမိုးပြီးမှသူတို့ကကြောက်ကြစိုက်လုံးလို့တိုးတက်လာတဲ့ပုဂ္ဂိုလ်ဟာပညာတတ်တော်ဖြစ်တာဒါမျိုးလို့စိတ်တဲ့ကကျေပြန့်မှုမရှိဘဲနဲ့ကိုယ့်ရဲ့တကူရတနာရချမ်းသာဘယ်လိုလုပ်ရမလဲဘယ်လိုပြောရမလဲကိုကြောင်းတက်ကြီးတိုးတက်လာအောင်တိုးတက်လာအောင်ဆိုတဲ့နေရာမှာစိတ်တက်ရေးရတဲ့အဆောက်အဦပိုင်းဆိုင်ရာဘာဆိုင်ရာညာဆိုင်ရာဒါတွေတိုးတက်လာအောင်ဆိုတဲ့စိတ်တက်ကြီးပုံများတက်တယ်ကြီးလာတဲ့အခါမှာလည်းပဲမတူတက်ဘူးပေါ့ဒါကြောင့်မို့ဒီစိတ်တက်နဲ့ပညာကိုရှင်လိုက်လို့ရှိရင်စိတ်တက်ကိုပထမပြုပြင်ပေးစိတ်တက်ကိုပြုပြင်ပေးတဲ့ပုဂ္ဂိုလ်ဟာစိတ်တက်လည်းပဲကောင်းစိတ်တက်လည်းပဲတိတ်လာသွားပြီးတော့ပညာတက်သွားတယ်ပညာတက်တော့လည်းပဲတိုင်းပြည်နဲ့လူမျိုးတွေတိတ်ပြီးတော့တိတ်ခါရှိတယ်လှပတဲ့ပုဂ္ဂိုလ်ဖြစ်ပြီးတဲ့အမျိုးရဲ့ဂုဏ်ကိုဆောင်နိုင်သွားတယ်ဒီလိုမှမဟုတ်ဘဲနဲ့စိတ်တက်နဲ့ပညာမှာပညာကိုပဲအဓိကထားနေကြတယ်။အတိပညာနဲ့တက်ပညာအတိပညာကိုအဓိကမှာပဲတက်ပညာတွေဝိုင်းပြီးတော့ဂျူရှင်မျိုးမျိုးထားဗာရီမျိုးမျိုးလောက်ပြီးတော့လောက်ခဲ့တယ်။ပညာတော့တက်သွားတယ်။စိတ်တက်မပြင်းတဲ့အတွက်ဒီပုဂ္ဂိုလ်ကြီးလာတဲ့အခါမှာအတ္တတမဖြစ်ပြီးတော့ငါကြီးပွားဖို့အတွက်ဆိုရင်ဘာမှမဆိုလှုပ်ရဲတဲ့ပုဂ္ဂိုလ်ဖြစ်တယ်ငါမိသားစုကြီးပွားမယ်ဆိုရင်လည်းလှုပ်ရဲတယ်အာလုံးတိုင်းပြည်ကြီးပွားဖို့အတွက်မျိုးတွေစိတ်သက်ကောင်းဖို့အတွက်စသည်ဖြင့်မလှုပ်နိုင်တော့မှစိတ်သက်လေးတောင်မှမဝင်မနဲ့သေးသိမ့်တဲ့ပုဂ္ဂိုလ်ဖြစ်သွားတာဘာလို့လဲဆိုတော့စိတ်သက်ကိုဗရဏာမထားတဲ့နဲ့ပညာကိုသွားပြီးတော့ဗရဏာထားရင်ဒီအမှားတွေဖြစ်တတ်တယ်တချို့နိုင်ငံသားတွေမှကြားနေရတာဒီဟာပါပဲစိတ်တက်ကိုအဓိကမထားဘဲနဲ့ပညာရေးမှာသွားပြီးတော့အဓိကထားလိုက်တဲ့အတွက်ပညာတက်ကြီးတော့ဖြစ်ပြီးတော့ပြဿနာမျိုးစုံစုံတွေ့ရတယ်ပေါ့အဲ့တော့ဓမ္မဒီမှာလည်းပဲဒါရှိနေတာပါပဲ။တန်ဃာလောကမှာလည်းပဲမရှိဘူးလို့ပြောလို့မရဘူးပေါ့။ဒါကြောင့်မို့စိတ်ကောင်းရှိဖို့ကပထမ၊စတတ်ဖို့ကဒုတိယ၊စိတ်တက်စည်းကမ်းပညာဆိုတဲ့နေရာမှာပညာရေးဟာလည်းပဲစိတ်တက်ဥဆောင်နဲ့စိတ်ကောင်းစိတ်မြတ်ဥဆောင်နဲ့ပညာရေးကအကောင်းဆုံးပဲလို့ဒါမျိုးတွေဟာတိတ်ပြီးတော့အရေးကြီးတယ်ပေါ့။ဒါကြောင့်မို့ရသော်ဆရာဓမ္မပရတ်တဲ့နေရာမှာ
မနာတာစီပရုဒ္ဓေနဘာတတိဝါကရောတိဝါပရုဒ္ဓေနဘိဇာဇာဤသောဘိဇာဇာဤသောပြည့်တုတိဖြစ်စီရသောမနတ္တာစိတ်ဆိုးဖြင့်မကောင်းတဲ့စိတ်တတ်ဖြင့်ဇေဘာတတိဝါကယေမူလီပြောဆိုအံစေကရောတိဝါကယေမူလီပြုလုပ်အံတတောနံဒုက္ခမနွေတိတတောအဲ့ဒီလိုမကောင်းတဲ့စိတ်တတ်နဲ့ပြောဆိုပြုလုပ်ခြင်းကြောင့်ဒုက္ခဆင်းရဲသည့်အနွေတိအစဉ်လိုက်လေတော့၏ဤတိသူဘဂဝါသုံးလောကထိုတာရှင်တော်မြတ်ဗျာသည်သဝောစာကရုဏာရှိသောပညာအဖြင့်ဟောကြားတော်မူခဲ့ပါသည်တည်ဒါလို့ဆိုရင်ပညာရေးတဲ့စိတ်တက်စိတ်တက်စီကံပညာဆိုတဲ့နေရာမှာစိတ်တက်ကိုဘာဖြစ်လို့ရှေ့တန်းတင်ခဲ့ရတယ်ဆိုတာအားလုံးသဘောပေါက်လောက်ပါတယ်စိတ်တက်ကိုရှေ့တန်းမတင်မနဲ့ပညာကိုရှေ့တန်းတင်တယ်ပညာတတ်တာရင်တူတော်ထားအောင်ကြည်လာတဲ့အခါမှာစိတ်ကောင်းစိတ်ညစ်ရှိတာနဲ့အလုံးတူတော်ကောင်းစိတ်တည်းရှိတာနဲ့အများကြီးဆောင်ရွက်ခြင်းနဲ့ပါရမီစိတ်တည်းရှိတာကွာခြားသွားနိုင်တယ်တဲ့ဒါကြောင့်မိမိတို့ရဲ့သာသမီလေးတွေကိုစိတ်တည်းစီကံပညာဆိုတဲ့ဒီဆောင်ပုံလေးကိုမိမိရဲ့နှလုံးသားထဲမှာမြုပ်နှံပြီးတော့စိတ်တည်းကနေပြီးတော့ပညာကူးဆက်သွားအောင်ဒါမျိုးကြိုးစားရအောင်ဘုန်းကြီးတို့လည်းဒီမှာလုပ်နေတယ်ဆိုတာအဲ့ဒီလိုအတွေ့အလေးတွေရတယ်ပဲစောစောကတော့မပေါ့မပေါ့ပြီမဲ့ကိုလုံးတဲ့လုပ်ငန်းစဉ်တွေဒီလမ်းစဉ်လေးတွေထိုက်တော့ဝင်သွားတော့ထိုက်တော့သူ့အလေးနဲ့သူစိတ်ကောင်းစိတ်မြတ်လေးတွေများတာတတိလေးတွေထွန်းကားတယ်ဆိုတာဒါအလုံးပြောလို့တော့မရသေးဘူးထွန်းကားမဲ့သဘောအရေးလက္ခဏာတွေ့ရတာပြောတာအလုံးထွန်းကားတယ်လို့ဝန်မခံပါဘူးအဲ့တော့ဒီဟာစိတ်သက်ပေါ့နောက်တစ်ခါစီကံရည်ရနဲ့ပတ်သက်လို့လည်းပဲအကျဲချဲတိုင်းစောစောကပြောတယ်ပေါ့ဝီနီလေးစားဖို့ကဒုတိယဆိုတဲ့လူဆိုရင်၅ပါးတိလလုံရနဲ့ပေါ့ရဟန္တာမေတ္တဆိုလို့ရှိရင်128တွဲတိက္ခာပုတ်တိလုံရတယ်ဒါဝီနိလေးစားတဲ့စီကံဒီစီကံဟာလည်းပဲစိတ်တက်ပေါ်မှာမူတည်တယ်တဲ့ဥပမာအဖြစ်ဒီတန်ဃာတော်ရှင်မြတ်တိပေါ့တန်ဃာတော်ရှင်မြတ်တိမြတ်စွာဘုရားကဝီနိစီကံပြည့်ညတ်တာညစာမစားကြနဲ့ဒါမှမဟုတ်လည်းပဲဒီမြတ်တိက္ခာပုတ်တိဘာရိညာတွေမလုံနဲ့လူတွေလုံတယ်လို့ရှောက်ပြီးတော့စီးပွားရေးတွေမလုံနဲ့တိက္ခာပုတ်တိဝီနိတွေပြည့်ညတ်ထားတယ်ဒီဝိနည်းသိက္ခာပုစီကံကြီးလိုက်နာရတာစိတ်တက်ပါတဲ့ပုဂ္ဂိုလ်နဲ့စိတ်တက်မပါတဲ့ပုဂ္ဂိုလ်ကဘာထူးခြားသွားတယ်လဲဆိုတော့စိတ်တက်ကောင်းတဲ့ပုဂ္ဂိုလ်ကစိတ်တက်ကိုပြင်ထားတဲ့ပုဂ္ဂိုလ်ကဩတောင်းတတောင်းမှနားကွပါမှကြာရှည်ခံတယ်ဖြာဒီပါဒီရက်လို့ရှိရင်လည်းနားမှကွပေးရတယ်လူဆိုတာလည်းပဲစီကံကွပေးမှအလုံးအဆင့်မြင့်တယ်စီကံရှိမှလူမျိုးဆိုတာတင့်တယ်အမြင့်ရောင်းတယ်အဲ့တော့ဒီစီကံငါတို့တန်တယ်မှမရှိလို့မဖြစ်ဘူးမြတ်စွာဘုရားရဲ့စီကံဝီနည်းဆိုတာသာသနာတော်ရဲ့အတက်မြတ်စွာဘုရားရဲ့သာသနာရဲ့အတက်ဖြစ်တဲ့ဝီနည်းတွေဖောက်ဖြက်ပြီးတဲ့ငါတို့သာသနာတော်ကြီးကိုဖောက်ဖြက်ရရောက်တယ်အဲ့တော့ဝီနည်းစီကံကလိုက်နာမှဖြစ်မှာမလိုက်နာလို့ရှင်ငါတို့အပေချက်ပြီးတော့မြတ်စွာဘုရားသာသနာတော်ကြီးကိုဖြည့်ဆည်းရရောက်တယ်အဲ့တော့ဝီနည်းဟာဘဝကိုမြင့်တင်ပေးတယ်သီလတမာတိပညာတွေကိုမြင့်တင်ပေးပါလားဆိုပြီးတော့အဲ့ဒီလိုဝီနည်းထိမ့်တဲ့နေရာမှာစိတ်သက်လေးဟာဝီနည်းထိမ့်မှလူဟာမြင့်တက်ပြီးတော့သီလတမာတိပညာတွေမြင့်တက်တယ်လို့တန်ဃာတော်ရှင်မြတ်ရဲ့စိတ်ထဲကိုသွားပြီးတော့နှလုံးသားထဲကိုဒီစိတ်သက်လေးတွင်းပြီးတော့စိတ်သက်ကိုပြင်လိုက်ပြီးဆိုရင်တို့မှာဒီဝီနည်းလေးစားဖို့ကစီကံလိုက်နိုင်ရတာကဝန်ကြီးတခုလိုမဖြစ်တော့ဘူးတဲ့ပေါ်ပေါ်ပါပါလေးဒါငါလိုက်နာတဲ့နဲ့စီကံဆိုပြီးတော့ပေါ်ပေါ်ပါပါပဲသူ့မှာစီကံရှိတယ်လို့ကိုမထင်ရတော့ဒါကြောင့်မို့ဒီစိတ်ကောင်းစိတ်မြတ်ရှိတဲ့ပုဂ္ဂိုလ်စီကံလိုက်နာဖို့ဆိုတာလည်းပဲဥပဒေနဲ့လည်းပဲပြည့်ညက်နေစရာမလိုထောင်ချမယ်ဘာချမယ်လည်းပဲပြောနေစရာမလိုသူစိတ်တက်တဲ့သူကိုပဲလူလူပြီးစီးသွားတယ်ဒါပါဖြစ်လို့လို့စိတ်တက်ကဘုရားစီကံလိုက်နာမှတိုးတက်မယ်စီကံလိုက်နာမှအများလည်းပဲချမ်းသာမယ်စီကံရှိမှကိုဖြစ်မယ်သာသနာပြည့်တဲ့ပုဂ္ဂိုလ်ကစီမရှိကံမရှိပုဂ္ဂိုလ်ဆိုဖြစ်ကုန်မဖြစ်ဘူးလို့စိတ်တက်မှသွားပြီးတော့နှလုံးသားထဲမှာဒီစိတ်တက်ကိန်းအောင်ပြီဆိုရင်စီကံလိုက်နာရတာဝန်သုံးဖို့ဘိုးကြီးတခုမဖြစ်သေးနဲ့လိုက်နာတဲ့လိုက်နာထိုက်တဲ့ဟာတခုလို့ပေါ့ပေါ့ပါပါလေးနဲ့စီကံကိုကြော်လွှားသွားနိုင်တယ်ပေါ့ဒီလိုမှမဟုတ်သေးနဲ့ဆိုလို့ရှိရင်ဟာဒီကြောင်းတိုင်နေရတာသာသနာနေရတာလက်ဖက်ဆိုင်မထမ်းရဘူးတဲ့တိတ်စိတ်ပြက်ကိုကောင်းတာဝန်လေးလိုက်တာဘာမလုပ်ရဘူးတဲ့ဒီကြောင်းမှဆိုလို့ရှိရင်လည်းဒုတိယနေ့ကြောင်းသားတယောက်မနစ်ကတမျက်မနစ်ကလာပြီးတော့သင်္ကန်းဝတ်ဖို့လေပေါ့ရှောက်တော့ရတော့ပြီးဝင်မယ်လို့ရှောက်ဒါပေမဲ့လို့ခုနှစ်ရက်ခဲကြာသွားတယ်သူ့ကိုမေးကြည့်တယ်ပေါ့ဘာဖြစ်လို့လဲရှင်ဘုရားရဲ့ဆရာကဒီကြောင်းရဲ့မြူလေးတွေလိုချင်လို့ရှင်ဘုရားကိုဒုတိယနေ့အောင်ပြီးမှဒီပို့လိုက်တယ်အဲ့တော့လောကီကိုတော့နောက်ဆက်လို့ပေါ့ဒီမှနေပါဆိုတော့ဘုန်းကြီးကိုတော့သူကမပျော်လို့ပါလို့ရှောက်သွားတယ်ပေါ့ဒါပေမဲ့လို့သူ့ရဲ့ပဝန်းကျင်ကကိုရင်ဦးစင်းနေတော့ဘာပြောသွားလဲဆိုတော့ဒီကြောင်းတိုက်ကလက်ဖိတ်ဆိုင်ထိုင်ခွင့်မပေးလို့ဆိုပြီးတော့ပြောသွားသူ့မှာဒါကြီးတိတ်ဝန်တော့ဘူးကြီးဖြစ်သွားအမှန်တကယ်ဆိုလို့ရှိရင်
လပေးဆိုင်မထိုင်တာသာသနာအတွက်ကျက်တည်ရှိသည်ဒီကျက်တည်ရှိမှဒုသာသနာဝန်ဆောင်ဤကျက်တည်ရှိမှကိုးကွယ်တဲ့တရားဓမ္မတွေလည်းပဲရှင်လန်းပြီးတော့တရားတရားတွေတက်ပြီးတော့သာသနာတော်ကြီးဆရာတကာကိုင်းကျွန်းပြီးကျွန်းကိုင်းပြီးနဲ့တိုးတက်မယ်ဆိုတဲ့စိတ်တက်ကိုတွားပြီးတော့မတီလိုက်တဲ့အခါမှာဒီဟာလေးတစ်ခုတည်းပဲတိတ်ပြီးတော့ဝန်တော့ဝန်ကိုကြီးဖြစ်ပြီးတော့ဒီမှာခုနှစ်ရက်ပဲနေပြီးတော့ထွက်သွားတယ်ပေါ့ဒါလည်းပဲဘုန်းကြီးကအောက်ကတန်ခါးတွေကတဆင့်ပြန်ကြားလို့တည်ရတဲ့အကြောင်းစကားပါအဲ့တော့ဆိုလိုတာကဘာလို့ဆိုတော့စိတ်တက်ကိုပထမဒီစည်းကမ်းဟာရှိတဲ့ရှိတိုက်တယ်လို့ကလေးတွေရဲ့တန်တန်မှာနှလုံးသားထဲမှာဒစိတ်ခတ်နှိပ်ပြီးတော့မပေးမိဘူးဆိုရင်သူတို့မှဒီစည်းကမ်းကြီးတွေဒီပဲတိတ်ပြီးတော့ဝန်တော့ဝန်ကိုကြီးဖြစ်ပြီးတော့ကျဉ်ကျက်လာကြတယ်ပေါ့အဲ့တော့ဘာဖြစ်တော့ဆိုတော့ဒီစည်းကမ်းလိုက်နာဖို့ကမလွယ်တော့ဘူးအလုံးဆရာလေးရင်လက်တလို့ချိုးပေါက်တယ်ခုခေတ်မှာလည်းဥပဒေတွေချိုးပေါက်တယ်ဆိုတော့စိတ်တက်ကြီးကမမြင်လို့ချိုးပေါက်တာတဲ့အလုံးညားနေကြိုင်တယ်ဆိုရင်တိုင်းသူပြည်သားကြီးစိတ်တက်တွေပြောင်းလဲအောင်ပြုပြင်နိုင်မှအစိုးရနေပြီးတော့ဝန်ထမ်းအဆင့်ဆင့်ပြည်သူပြည်သားအဆင့်ဆင့်တည်သူ့ရဲ့စိတ်တက်လေးတွေကိုတစ်ဖက်သားကိုကူညီခြင်းနဲ့စိတ်အဲ့ဒီလိုယူမယ်သူတို့အခွင့်အရေးများများယူပါစေဆိုတဲ့ခွင့်အရေးနဲ့ပတ်သက်လို့လည်းပဲနင့်နာခံတဲ့စိတ်လုပ်ငန်းနဲ့ပတ်သက်လို့ကြတဲ့လည်းငါများများလုပ်မယ်သူတို့မလုပ်ရှင်နေပြီကိုများများလုပ်တော့ကို့မှာရည်ချင်းတက်တယ်ဆိုပြီးတော့လုပ်ငန်းပိုင်းဆိုင်ရာမှာလည်းနင့်နာခံပြီးတော့ကိုကပိုလုပ်တယ်အခွင့်အရေးကြတော့နင့်နာခံပြီးတော့ကိုကနေပြီးတော့ယူတယ်ဆိုရင်အဲ့ဒီစိတ်တက်တွေများလာလို့ရှိရင်တိုင်းပြည်မှာဥပဒေချိုးဖောက်မှုလည်းပဲမရှိနိုင်ဘူးစီကန်းတွေတာယာပြီးတော့စီကန်းတွေလိုက်နာပြီးတော့အင်မတန်မှအဆင့်တန်းမြင့်တဲ့တိုင်းပြည်နိုင်ငံလူမျိုးကြောင်းတိုက်အိမ်ဆိုတာဖြစ်သွားတယ်ဒါကြောင့်မို့စိတ်တက်နဲ့စီကန်းရှင်လိုက်လို့ရင်လည်းစိတ်တက်ကိုဦးစားပေးပြီးစီကန်းဆိုတာဝန်ပေါ့သွားတယ်တဲ့ပညာရည်တဲ့နေကမှာလည်းပဲစိတ်သက်ရှိတဲ့ကလေးဟာဆရာရှိရှိမရှိရှိမိဘရှိရှိမရှိရှိဒါငါလုံးတဲ့လုံထိုက်တဲ့လုံလို့စိတ်သက်ပြောင်းပြီးဆိုရင်ဒီကလေးဟာစိတ်ချရတဲ့ကလေးဖြစ်ပြီးသူ့လိုလိုပညာတွေဟာတိုးတက်သွားတယ်စိတ်သက်ကြောင့်ပညာတိုးတက်တယ်နောက်ပြီးတော့စိတ်သက်ကြောင့်စီကံရှိတယ်ဆိုတာစောစောကပြောသလိုပေါ့စိတ်သက်မသွင်းပြီးဆိုရင်ငါတသမီပြေသွားတယ်တို့ကြဘာဒီမင်းလုံးမှာပါလိတ်ဆိုပြီးတော့စိတ်တက်ထက်ထက်နဲ့နေရတော့ဒါဟာစိတ်တက်မပြင်းလို့စိတ်တက်ပြင်းတဲ့သာသမီဆိုလို့ရှိရင်ဘဲသွားတော့သူကစိတ်ချရတယ်တိတ်ပြီးတော့စိတ်ချရတဲ့ပုဂ္ဂိုလ်ဘာမှစိုးရိမ်စရာမလိုစီကံလိုက်နာမှာပဲဆိုပြီးတော့စိတ်ကြီးကိုကြီးနဲ့ဖြစ်ရတယ်ဒါစိတ်တက်ကြောင့်ဖြစ်ရတယ်တဲ့ဒါကြောင့်မို့ဘုန်းကြီးအဲ့ဒီမှာစာဖြည့်ရင်းနဲ့တန်ဃာတွေကိုစောင်းရင်းနဲ့ဒါလေးကိုထပ်ပြီးတော့ချဲ့ချဲ့ကြည့်လိုက်တဲ့အခါမှာတောင်မျိုးဆရာတော်ဘုရားကြီးရဲ့စီကံဆယ်ချက်ဆိုတာကလည်းပဲဒီစိတ်တက်စီကံပညာဆိုတဲ့သုံးချက်တွေဝင်သွားတာပါပဲလားဒီရေးတဲ့ပုဂ္ဂိုလ်တိတ်ပြီးတော့ပညာရှိတာပဲလိုက်နာတာမလိုက်နာတာတက္ကန္တသိတာမသိတာတက္ကန္တပေါ့ဒါကိုယ့်အကူပြန်ပြီးတော့ချဲ့ကြည့်တော့ဒီသုံးချက်ကလေးကလာစာတင်သားတွေတဒန်းနေပြီးတော့သူငယ်တန်းနေပြီးတော့ဆယ်တန်းကြည့်တနေ့9မိနစ်9မိနစ်လောက်တော့ပုံသွင်းလိုက်လို့ရှိရင်ဒီစိတ်သက်စီကံပညာဆိုတာလေးတွေပုံသွင်းလိုက်လို့ရှိရင်တိုင်းပြည်တိတ်ပြီးတော့ကောင်းစားသွားနိုင်တယ်လို့ရှောက်ပြီးတော့တွေးမိတာပေါ့ဒါမှမဟုတ်သူတို့မေးကြည့်လိုက်တဲ့အခါမှာဒီစိတ်သက်စီကံပညာဆိုတာစာတင်ချိန်နေမှာလည်းပဲမပြောဘူးလို့တော့ပြောတာပေါ့ဒါရင်ခွန်ကြီးလည်းတိကျတော့မသိဘူးပေါ့ဒါလေးတွေအလုံးပြန့်နှံ့သွားရင်ကောင်းပါအဲ့တော့သူတို့ကဘာပြောလို့ဆိုတော့ဒီဒုံလဘဝတ်တဲ့ခွန်တော်ကဒါလေးတွေကိုဆောင်းပါးရေးပါလို့ပြောတယ်ကိုညက်လေဆောင်းမကြီးရတာနည်းနည်းလေးပြင်းတယ်ပေါ့အဲ့တော့ဒီညမှာအဲ့ဒါရေးမယ်စားဒီမှာပဲခေါ်လိုက်တော့တယ်ပေါ့အဲ့တော့ဒါနဲ့ဆက်လို့ရှိရင်စိတ်သက်စီကံပညာမှာတောင်ကျိုးဆရာတော်ရဲ့စိတ်ကောင်းရှိဖို့ကပထမဆုံးအရေးကြီးပုံလည်းပဲအားလုံးသဘောပေါက်လောက်လောက်နောက်ပြီးတော့စာတက်ဖို့ကတတမဆိုတာတကယ်တော့ဒီစိတ်ကောင်းရှိတဲ့ပုဂ္ဂိုလ်ဟာတတမထားလည်းပဲစာဆိုတာနံပါတ်1ရောက်တော့ပါအဲ့ဒါကြောင့်ဒီစိတ်သက်စီကံပညာစိတ်ကောင်းရှိဖို့ပထမဆုံးအစီအကံတွေဒါကုနီကုဟန်နဲ့ပြန်ပြီးတော့အဓိပ္ပာယ်ဖွင့်ဆိုခြင်းဖြစ်တယ်ပေါ့အဲ့တော့ဒီစိတ်သက်ဟာသိပြီးတော့အရေးကြီးတယ်စိတ်တစ်ခုနိုင်လို့ရှိရင်အလုံးစီကံတွေလည်းပဲလိုက်နိုင်နိုင်ပြီးတော့ပညာတွေလည်းပဲတိုးတက်နိုင်တယ်ဆိုတော့မြတ်စွာဘုရားလက်ချက်တော်မှာလည်းဒါလေးရှိခဲ့တယ်အဲ့တော့ဘယ်လိုရှိခဲ့လို့ဆိုတော့မြတ်စွာဘုရားလက်ချက်တော်မှာရဟန်းတစ်ပါးကတာဝတိမြို့မှာဆုံးခံအိမ်တွေရှိတယ်ပေါ့အဲ့ဒီဆုံးခံရင်ဆုံးခံကြွတဲ့အခါမှာတကားလည်းပဲတရားတရားတိတ်တက်တော့သူ့ရဲ့ဆုံးခံအိမ်ရဲ့ထိုင်တဲ့ကိုယ်တော်လည်းပဲကြည်ညိုတော့ကုသိုလ်ကောင်းမှုတွေမေးတယ်ပေါ့တပည့်တော်တို့အိမ်မှာနေတဲ့ပုဂ္ဂိုလ်တွေကုသိုလ်ရကြတယ်ဗျာတန်တရာဝုကနေချွတ်ချင်တယ်အဲ့တော့တပည့်တော်ကမလုပ်ရမလဲဖြစ်ရတယ်ရဟန်းလည်းပဲဥပုံနေဆိုရင်ဆွန်လောင်းပေါ့တန်ဃာတွေကိုလှူပေးပေါ့စသဖြင့်ညွန်ကြားတာပေါ့ညွန်ကြားတော့နောက်ဆုံးတော့တကားတဲ့တင်တရာလုံးတရာတရားချက်လို့ရှိရင်ပစ္စည်းကိုကိုယ့်ရဲ့ရှိနေတဲ့ပစ္စည်းကိုစိတ်နဲ့မှန်ပြီးသုံးပုံပုံလိုက်တယ်။ဒဘုံကိုကိုယ့်ရဲ့ရင်းနှီးဖြစ်နေဆောင်ရွက်တယ်။ဒဘုံကိုတော့ကိုယ့်ရဲ့မိဘသားသမီးတွေစာဝတ်နေရေးအတွက်ဖြည့်ရှင်းနေ။ကျန်တဲ့ဒဘုံကိုတော့ငါသာသနာအတွက်အကျိုးရှိတဲ့နေရာမှာထောက်ပံ့မယ်ဆိုပြီးတော့ဒီလိုစိတ်ထားပြီးတော့လုံးဆိုပြီးတော့ယဟန်နဲ့ဒီလိုမှာပြီးတော့ပြန်ကြွ။
ဥပဒကလည်းပဲဒီလိုဒီလိုလုံရင်းနဲ့စိတ်တည်းရဲ့ပြန်မြင်လာတဲ့တခါအရှင်ဘုရားတပည့်တော်ကြည့်တယ်မြင်လာနေမှရှိရင်ပြောပါဦးဆိုတော့အဲ့ဒီလိုဆိုရင်တော့တရဏဂုံ၃ပါးနဲ့တကော၅ပါးတိလကိုချင်းတိလကိုဆောက်တည်တဲ့အဲ့ဒါဆိုရင်သင်ဒါနပြုတာလည်းပို့ပြီးတော့မျက်လိမ့်မယ်ဆိုပြီးတော့၅ပါးတိလကိုမကြိုးမပေါက်လောက်ခိုင်းနေပေါ့လောဘနဲ့ရဲ့ဥပဒကလည်းပဲ၅ပါးတိလဆောက်ပြီးတော့တကထက်ပြီးတော့အရှင်ဘုရားဒီတဲ့မြင်လာနေရှိရင်မိမ့်မအောင်ဘုရားတရာတရားတက်တက်လာတော့အဲ့ဒီလိုဆိုရင်ဆယ်ပါးတိလာစောင့်တော့တဲ့ကိုရင်ကြီးစောင့်တဲ့ဆယ်ပါးတိလာအဲ့တော့ဒီနေရာမှာဒီဝိတုကြောင့်ကိုကြည့်လို့ရှိရင်တချို့ပြဿနာရှိတယ်ပေါ့လူဝိုးကြောင့်ဒီဆယ်ပါးတိလာစောင့်တဲ့မစောင့်တဲ့ဆိုတော့ဒီဝိတုမှာရဟန်းအနေပြီးတော့မြတ်စွာဘုရားလက်ထက်ကဒီဥပဒကကိုဆယ်ပါးတိလာစောင့်ထိန်ဝင်ပေးတယ်ဆိုတော့ဆယ်ပါးတိလာစောင့်ထိန်လို့ရတယ်ဆိုတဲ့အတိတ်တွေဖြစ်သွားတယ်ပေါ့အဲ့တော့ဥပဒကလည်းပဲဆယ်ပါးတိလာစောင့်ထိန်တကယ်ဆယ်ပါးတိလာစောင့်ထိန်ရတဲ့အာမလူအာမယဖြစ်လာတော့တကယ်ရှင်ဘုရားတဲ့ဒီတဲ့မြင်တာလေးညွန်ပြပါဦးဆိုတော့အဲ့ဒီလိုဆိုရင်တော့တကားတဲ့ယဟန်လာပြုလိုက်တော့အဲ့တော့ဥပဒကလည်းဆရာထက်တန်ပြီးတော့ယဟန်ပြုလိုက်တဲ့ပေါ့ယဟန်ပြုလိုက်တဲ့အခါမှာသူ့ကိုဥပစ္စေလုပ်ပြီးတော့ယဟန်ပြုပြီးတဲ့ဆရာကဝီနီးတို့ဆရာပေါ့ဝီနီးသိပ်ပြီးတော့ထိုးပြီးတော့ဝီနီးတွေဆောင်းထားတယ်ပေါ့နောက်ပြီးတော့ဆရာတပါးတော့ရိုးရိုးဆရာတပါးတော့ဘာလို့ဆိုတော့အဘိဓမ္မာကဘိဓမ္မာသင်တန်းနေသိပ်ကျွမ်းကျင်တယ်ဘိဓမ္မာအဘိဓမ္မာတွေအာဂုံဆောင်းပြီးတော့ဘိဓမ္မာကိုသိပ်ပြီးတော့နားလည်တယ်ဆရာဆရာတို့တော့အဲ့မှာနေတဲ့အခါမှာသူကသူ့ရဲ့အဘိဓမ္မာဆောင်တဲ့ယဟန်ဆရာကြီးတွားတဲ့အခါမှာဆရာကဘယ်လိုဆုံးမလဲဆိုတော့ငါရှင်အဘိဓမ္မာသဘောတရားဆိုတာသိပြီးတော့လေးနေတယ်စိတ်တွေမလွင့်စေနဲ့တော့တင်စိတ်တွေလျှောက်လွင့်နေတာကဥဒ္ဒစ္စသဘောတရားဒီလိုမှမဟုတ်ပဲနဲ့ဒီမြင့်စိတ်တွေလွင့်ယုံနေမှာပဲနဲ့ရှေးတုန်းကလုပ်ခဲ့တာတွေလျှောက်ပြီးတော့ပူပန်မှုတွေဘာတွေနောင်တခြင်းဒါကုက္ကုစသဘောစသည်ဖြင့်အဘိဓမ္မာသဘောတွေပြောလိုက်တာစိတ်ကဘလို့စေတသိက်ကဘလို့ဆိုတော့ကြားတော့စိတ်ညစ်လာတယ်။ तू ကကုသိုလ်လိုခြင်းလို့ယဟန်ဝတ်လာမှာဟောလိုက်တာစိတ်စေတသိက်အကြောင်းတွေဘာမှကိုမသိတော့ तू တော်တော်လေးစိတ်ညစ်သွားတယ်။ဒါနဲ့တကောင်သူ့ရဲ့ဥပစ္စေဖြစ်တဲ့ဝီနီးတို့ဆရာတော်ကြီးတွားတော့ဝီနီးတို့ဆရာတော်ကလည်းဘာဟောလို့ဆိုတော့ငါရှင်ယဟန်ဆိုတာဆွန်းစားတဲ့ကံမှာမြုပ်တိရစပြီးတော့ကပ်ပစ်ပြီးစားရတယ်။တစ္ဆောကနာဘလို့ဆင်ញရတယ်။ဒါဆိုဘာအဘက်တွေတင့်နေတဲ့ကဟောပြန်တော့ဟောပြန်တော့တားစိတ်ညစ်သွားတော့ဟောပြန်သာသနာမှာငါကတန်တရာကလွတ်မြောက်ခြင်းလို့ယဟန်ပြုတယ်။ဥပိ္ပစေဆရာကြီးသွားတော့လည်းပဲဝီနီးမှာတိခါဘုဒ္ဓရဲ့ဘာအဘက်ဘာအဘက်တွေနောက်ပြီးတော့ဆရာတပါးစီသွားတော့လည်းပဲဗိဒံမှာစိတ်စိတ်တိတ်တွေကဘလို့သဘောရှိတယ်။တိတ်ပြီးတော့ထားရခက်ပါလားဆိုပြီးတော့ကြာတော့စိတ်ညစ်တော့ဘာဖြစ်တော့စားမဝင်စာမဝင်တော့ဘာဖြစ်တော့အဲ့မပြောတော့ကြားတော့ပိန်ချုံပြီးတော့အယိုးတွေကြီးကြီးအယိုးပေါ်ကြီးတင်လာတော့ဒီကြားထဲမှာ तू ကစိတ်ညစ်တော့ညစ်တိညစ်ပတ်နေတော့ဝဲနာရဲပေါက်လာပေါက်လာတော့ယဟန်တွေကမေးတယ်ပေါ့ကိုရင်လေးတွေကရှင်ဘုရားဟိုတော့အရှင်ဘုရားရဲ့သားကြီးတွေစူးပြေပြီးတော့နေတယ်အခုဘာဖြစ်လို့ပိန်ချုံပြီးတော့ဝဲနာတွေတကူလုံးဆွဲနေရတာတော့ဒီလိုဒီလိုပဲတဲ့စိတ်ညစ်လို့ဘာစိတ်ညစ်တာတော့ဒီလိုပဲဥပစေဆရာစီသွားတော့လည်းဝီနီးတွေကဘလို့တိတ်ခါဖို့တွေကဘလို့နဲ့တခုချင်းပြောဘိဓမ္မာဆရာစီတွားတော့လည်းပဲသူကလည်းပဲဘိဓမ္မာစိတ်သဘောထားတွေပြောတော့ဘာလို့ကမှန်ကုန်မသိတော့ဘူးတဲ့တန္တရာဝုကကျွတ်ချင်လို့ဝက်လာမှဖုဟာကစိတ်ညစ်စရာတွေတွေ့နေတယ်ဆိုတာနဲ့မြတ်စွာဘုရားစီဆွဲခေါ်တော့မြတ်စွာဘုရားကမေးလိုက်ယဟန်တဲ့အဲ့ဒီလိုဝိနည်းသိက္ခာပုအာဘက်တွေကိုလည်းပဲငါဖရာမပြောတော့ဘူးတဲ့အဘိဓမ္မာသဘောရစိတ်စိတ်တည်းကိုလည်းမပြောတော့ဘူးတင်ဘာမှမဆောင်ရှောက်နဲ့တခုတည်းပဲဆောင်ရှောက်ပါတဲ့တခုတည်းဆိုရင်တော့တပည့်တော်ဆောင်ရှောက်နိုင်မှလိမ့်မယ်ဖရာဆိုတော့ဘာဆောင်ရှောက်ရမှာလဲဆိုတော့ကိုစိတ်ကိုတခုတည်းပဲကြည့်ပြီးတော့ဆောင်ရှောက်ပါတဲ့အဲ့တော့မြတ်စွာဘုရားကစိတ်တံဂုံစိတ်တံရချေတမေဓာဝီစိတ်တံဂုတံဒုက္ခဝံတဲ့မေဓာဝီတရားနဲ့ပညာရှိရှိသောပုဂ္ဂိုလ်သည်စိတ်တံမိမိရဲ့စိတ်ကလေးတခုတည်းကိုသာရချေတဆောင်ရှောက်ရာ၏စိတ်တံဂုတံဒုက္ခဝံဂုတံဆောင်ရှောက်ရသောစိတ်တံစိတ်သည်ဒုက္ခဝံလူနဲ့နိဗ္ဗာန်သောသုံးနံဟုလုံးနဲ့နိဗ္ဗာန်သုံးတန်းသောချမ်းသာကိုပေးစွမ်းနိုင်သည်ဟောဒီဖြစ်ပါသည်ဤတည်းသို့ဘဂဝါသုံးလောကဒေါတာရှင်တို့မြတ်ဗျာသည်အဝောစာကရုဏာရှိသောပညာအဖြင့်ဟောကြားတော်မူခဲ့ပါ၏တည်းအဲ့တော့မြတ်စွာဘုရားကတင်စိတ်တစ်ခုတည်းစောင့်ရှောက်တယ်ဘာမှတွေးမနေနဲ့တည်းကိုယ့်ရဲ့စိတ်လေးဟာလိုက်ပြီးတော့ကြည့်တယ်ဘာမှလိုက်မကြည့်ဘူးကိုယ်စိတ်လေးကလောဘဖြစ်လို့ရှင်လောဘဖြစ်တယ်သူသိလိုက်တယ်အဲ့လောဘဖြစ်တဲ့စိတ်လေးချက်ချင်းပြောက်သွားလိမ့်မယ်နောက်ပြီးတော့သူများအပေါ်မှာဒေါသတွေမကြည်မနှက်ဖြစ်နေလို့ရှင်ကိုယ်စိတ်ကိုပြန်ကြည့်လိုက်တယ်မသိတဲ့ပုဂ္ဂိုလ်ဟာလေတဏီကုန်လည်းပဲဒေါသတွေဖြစ်လို့မဆုံးနိုင်ဘူး
တနေ့ကုန်ပြီးတော့နောက်တည့်ရကူသွားလဲဒေါသတွေကမပြေဘူးတဲ့အာကာသတွေကတိတ်ဖြစ်နေရတယ်အကိုစိတ်ကိုတိလိရှိတဲ့ပုဂ္ဂိုလ်ကကိုစိတ်ကိုအမြဲတမ်းကြည်နေတဲ့ပုဂ္ဂိုလ်ကဒေါသတွေဖြစ်လို့ရှိရင်အော်ငါမှသူ့ပေါ်ဒေါသဖြစ်တယ်ဖြစ်တယ်ဆိုရင်အဲ့ဒီဖြစ်တဲ့စိတ်လေးတိလဲနဲ့ဒေါသဆိုတာကြောက်သွားတာပဲတိတ်ချမ်းတာပဲလောဘဆိုရင်လည်းပဲဒီလိုပဲတဲ့ကိုယ်မှာလောဘဖြစ်တာကိုဖြစ်မှန်းတိလိုက်ရင်ဒီလောဘတွေချက်ချင်းကြောက်တာမတည်ဘူးဆိုလို့ရှိရင်ဆွဲမက်နေတာပစ္စည်းဥစ္စာကိုဆွဲမက်တာကတမျိုးလူကိုဆွဲမက်တာကတမျိုးကိုကိုကိုဆွဲမက်မှမသိဘူးကိုစိတ်ကိုပြန်ပြီးတော့တာမသိဘူးဆိုရင်တနေ့လုံးလည်းပဲဖြစ်နိုင်တယ်တနေ့လုံးလည်းပဲဖြစ်နိုင်တယ်တသက်လုံးလည်းပဲဖြစ်သွားတယ်တချို့ဆိုတသက်လုံးဆွဲမက်ပြီးတော့သေသွားကြတယ်ဒါဘာလို့ဆိုတော့စိတ်လေးတခုကိုမကြည့်မိလို့ဆိုပြီးတော့မြတ်စွာဘုရားကဒီစိတ်တန်ဥပဒ္ဒပတိပဋ္ဌံကိုပဲဟောလိုက်တာအဲ့တော့ယဟန်လည်းပဲအော်စိတ်လေးတခုတည်းဆိုပေါ့လိုက်တာငါ့မြင်ဆရာလေးကြီးသွားတာဘာလို့ရမလဲညာလို့ရမလဲမှန်တော့အတူတူပါပဲအားလုံးဆောင်တိန်တာလည်းပဲစိတ်ကိုဆောင်နေတိုင်းမဲ့ तू ကမြတ်စွာဘုရားကဒီတိယံမှန်ကမကြံရအောင်ဆိုတဲ့အတိုင်းနဲ့တိစီယံမှန်နဲ့အားလုံးသိသိပြီးတော့တရားရှင်ကြီးမျိုးမျိုးကိုလည်းပဲသိစွမ်းတယ်တရားစင်ဒီမျိုးမျိုးသိပြီးတော့ပုဂ္ဂိုလ်ရဲ့အင်းဒီတိဆိုင်ကသူကအများကိုကြိုက်တလားအနည်းကိုကြိုက်တလားသိတော့မြတ်စွာဘုရားကတပ္ပဉ္စဉာဏ်စံသုံးမှနဲ့ကြည့်ပြီးတော့သူဟာတကူနဲ့ဆောင်ကြရမယ်ဆိုရင်စိတ်ဖို့သွားမှာပဲဆိုပြီးတော့ပရိယေနဲ့ပေါ်လိုက်တယ်အမှန်ပရိယေဆိုတာအမှန်တရားပါပဲကိုဥပိ္ပစေဆရာကြီးအဘိဓမ္မာဆရာကြီးပြောတာကဒီသဘောပဲဒါမျိုးလို့မြတ်စွာဘုရားကဒေသနာနည်းကြီးကျွေးဝလိုက်တဲ့စိတ်တကူကိုပဲစောင့်ကြည့်တဲ့ကိုစိတ်ကိုဘာဖြစ်နေတယ်လို့သိလို့ရှိရင်စိတ်တန်တန်တန်ဒုက္ခဝံစိတ်တန်ဂုတ်တန်ဒုက္ခဝံဝံနဲ့ဒီကိုကိုကိုဒီလိုစိတ်လေးကိုကြည့်မိပြီးတော့လုံခြုံပြီဆိုရင်အဲ့ဒီပုဂ္ဂိုလ်ကမတ်ဖို့နိဗ္ဗာန်ရောက်ဖို့လွယ်သွားတာပဲလို့တရားဟောလိုက်တော့ယဟန်လည်းသူ့စိတ်လေးကိုစိုက်ကြည့်ရင်ကြည့်ရင်လည်းအဲ့ဒီနေရာမှာပဲတောတပ္ပရိယာဖြစ်သွားတော့အမြဲတမ်းဘယ်တော့မှသာသနာ့ဘုံမှာမပြင်းတဲ့ပုဂ္ဂိုလ်ယဟန်တော်အရိယာဖြစ်သွားတယ်တဲ့အဲ့တော့ဒီဝိတ္ထုကြောင့်လေးကိုကြည့်လို့ရှိရင်လည်းပဲစိတ်ဟာအရေးကြီးဆုံးဆိုတာမြတ်စွာဘုရားကတာရကပြပြီးတော့ဟောလိုက်တာပါပဲဘုန်းကြီးတို့ဒီလိုပဲပေါ့ဒီစိတ်တက်ကောင်းနေတဲ့ပုဂ္ဂိုလ်ဟာစိတ်တန်ရက်ချီတာမေတ္တာဝီစိတ်တန်ဂုတ်တန်ဒုက္ကဝေဆိုသာသနာတော်မှာလည်းပဲဒီလိုပဲအာလုဒကရကမရိရဲ့စိတ်ဟာဒီလိုပဲစီးပွားရေးရှာတဲ့နေရာမှာလည်းပဲစိတ်ဟာအဓိကစီးပွားရေးရှာတာအကုသိုလ်နည်းနဲ့ရှာရင်အကုသိုလ်ဖြစ်ပြီးတော့ကုသိုလ်စိတ်နဲ့ရှာရင်ကုသိုလ်ဖြစ်တာပဲဥပမာပြောလဲဆိုတော့စီးပွားရေးရှာတာစီးပွားရေးရှာတဲ့အခါမှာရောင်းတဲ့ပုဂ္ဂိုလ်ဝယ်တဲ့ပုဂ္ဂိုလ်မှာဝယ်တဲ့ပုဂ္ဂိုလ်လည်းပဲကောင်းကောင်းပစ္စည်းသုံးပါစေကိုယ်လည်းပဲတရားမြတ်တဲ့အမျက်ကိုယူရမယ်ဆိုတဲ့စိတ်တည်းမြက်လာပြီဆိုလို့ရှိရင်လည်းပဲဒီပစ္စည်းတွေကိုငါဘလို့တုံးဖြုံပြီးတော့ဘလို့လှုပ်လိုက်မယ်လို့စိတ်မကြည်ပဲနဲ့ဒီမြက်လာတာတွေကိုငါသာသနာအတွက်ဘလို့ရင်းကြီးပြီးတော့ဘလို့စောင့်ရှောက်မယ်သာသနာမှာဘယ်နေရာမှာလိုအပ်တဲ့လိုအပ်တဲ့နေရာကိုငါဖြည့်ဆည်းနေဒီလိုပဲလူမှုရေးမှာလည်းပဲဆေးရုံတွေအကြောင်းစာတင်ကြောင်းတွေလိုအပ်တဲ့နေရာမှာငါစီးပူးမယ်ဆိုတဲ့စိတ်နဲ့စီးပွားရေးတွေလုပ်ကြတယ်အကြောင်းဝယ်တွေလုပ်ကြတယ်အမြတ်ဆိုတာကတော့ယူရမှာပဲစီးပွားရေးလုပ်တယ်ဆိုတော့အဲ့တော့တရားမြတ်တဲ့ဇာတိဇာတိတဲ့အမြတ်ကိုယူပြီးတော့ပိုလာလို့ရှိရင်သာသနာနဲ့လူမျိုးတွေကငါမြင့်တင်မယ်ဆိုတဲ့စိတ်တည်းနဲ့စီးပွားရေးလုပ်ရင်လည်းပဲအလုံးတကာတကမာတွေစီးပွားရေးလုပ်ရင်စိတ်တည်းချမ်းသာပြီးတော့နောက်ဆုံးပါရမီဖြစ်ပြီးတော့နိဗ္ဗာန်ရောက်နိုင်တယ်တဲ့မြတ်စွာဘုရားကစီးပွားရေးမလုပ်နဲ့လို့မခေါ်ပါဘူးစီးပွားရေးလုပ်နေတဲ့တုတ်တန်တွေထဲမှာလိုက်ကြည့်ရင်မြတ်စွာဘုရားဟောပြထားတာအများကြီးရှိတယ်ဂုံတယ်တွေဆိုရင်ဘလို့ဘလို့ကျွမ်းကျင်ရမယ်စသဖြင့်ဒီတုတ်တေတောင်မှာဟောထားတာရှိတယ်ပေါ့ဒါကြောင့်မို့စီးပွားရေးလုပ်ရင်းနဲ့ကုသိုလ်ဖြစ်ခြင်းလို့ရှိရင်ဘလို့စိတ်ထားနဲ့လုပ်မလဲအဲ့တော့စိတ်တက်ဟာအဓိကဒါကြောင့်မို့စိတ်တက်စီကံပညာဆိုတဲ့နေရာမှာစိတ်တက်ဥဆောင်လို့ရှိရင်ပညာဆိုတဲ့နေရာမှာဝိပဿနာမဲ့ပညာကိုပညာတိရနိုင်တယ်လို့အလုံးသဘောပေါက်ရအောင်ပေါ့နောက်ပြီးတော့ဒီတန်ဃာတော်ရှင်မြတ်တွေတဲ့ဒီလိုပဲပေါ့ဒီစာသင်နည်း၃မျိုးထဲမှာအလကတုပ္ပမစာသင်နည်းဆိုတဲ့မြတ်စွာဘုရားကအလကတုပ္ပမစာသင်နည်းနဲ့နေတထနာစာသင်နည်းဆိုတော့ကုထုဇဉ်ပုဂ္ဂိုလ်တိခပုဂ္ဂိုလ်တွေအတွက်ဟောထားတယ်ပေါ့စာသင်စာချတွေပြုလုပ်တယ်စာသင်စာချတွေပြုလုပ်တဲ့နေရာမှာစိတ်တက်ကိုကြည့်ပြီးတော့တချို့သောပုဂ္ဂိုလ်တွေနိဗ္ဗာန်ရောက်ပြီးတော့တချို့သောပုဂ္ဂိုလ်တွေငြိမ်းရောက်သွားကြတယ်တက္ကရာကမရိရဲ့တာမညာမျက်စိနဲ့ကြည့်ရင်စာသင်တက်ကြီးတွေထောင်းရင်တော့လက်ပြည်ပဲရောက်နိဗ္ဗာန်ပဲရောက်မယ်လို့ထင်ကြတယ်ပေါ့မြတ်စွာဘုရားကဒီလိုမဟုတ်ဘူးအဲ့တော့ဥပါဒံပါစိတ်တက်ဆိုတဲ့ငါဒီလိုစာတက်လာလို့ချင်းဒီကောင်းလေးတော့နှက်လိုက်မယ်ငါတို့ဒီလိုစာတက်လာလို့ရှိရင်တက္ကရာကမတွေအတိုင်းဝိုင်းတွေများပြီးတော့ဘုံကြီးလိမ့်မယ်ဆိုတဲ့စိတ်ထားနဲ့လုပ်ရင်လည်းမြတ်စွာဘုရားအဲ့ဒါအလံပဲဆရာမကျွမ်းကျင်မယ်နဲ့မွေကွေးသွားကင်တဲ့အခါအပေါက်ခံပြီးသေရတယ်လို့ပဲတဲ့မသေးတော့မှဒုက္ခရောက်ရတယ်လို့ပဲဒီပုဂ္ဂိုလ်ကသွားပြီးတော့ပညာသင်တဲ့အခါမှာစိတ်တက်မကောင်းတဲ့စိတ်တွေနဲ့သင်တဲ့အခါမှာသေရင်ငရေထိကြနိုင်တယ်ဆိုပြီးတော့ဟောထားခဲ့တယ်ပေါ့တချို့သောပုဂ္ဂိုလ်တွေကြတယ်တော့ဒီလိုမဟုတ်ဘူးငါဒီစာပေတွေကိုသင်မယ်သင်ပြီးရင်သိလာလို့ရှိရင်ငါစွမ်းအားရှိသမျှကျင့်မယ်ကိုယ်တိုင်လည်းပဲကျင့်ပြီးတော့တရားဓမ္မတွေကိုလည်းပဲကိုကျင့်တယ်လို့ဆွမ်းအားရှိတဲ့မြတ်နားလည်အောင်ဟောပေးမယ်
စာတင်သားတွေကိုလည်းပဲပညာတွေပြည့်ဝအောင်စိတ်ဓာတ်တွေပြည့်ဝအောင်သင်ပြီးတော့သာသနာတော်ကြီးရှိအောင်ငါလုပ်မယ်ဆိုတဲ့စိတ်ဓာတ်နဲ့သင်လည်းပဲအဲ့ဒါနေတရဏထနိဗ္ဗာန်ကြီးရောက်တယ်ဆိုပြီးတော့မြတ်စွာဘုရားကဟောကြားခဲ့တယ်ပေါ့ဒါကြောင့်မို့စီးပွားရေးပဲလုံလုံစာတင်တိုင်းကြီးပဲဖွင့်ဖွင့်တရားတွေပဲဟောဟောတရားတွေပဲပြပြစိတ်တက်စည်းကမ်းပညာဆိုတဲ့အတိုင်းစိတ်တက်ကောင်းမှပညာဆိုတဲ့မဲ့ပညာပုံပညာပါရမီတွေကြီးဖြစ်သွားနိုင်ပါတယ်ဒီလိုပဲစီးပွားရေးလုပ်တဲ့အခါမှာစိတ်သက်ကောင်းပါပဲနောက်ဆုံးပညာရှိမဲ့ပညာဖူပညာအဆောက်အဦဖြစ်တဲ့ပါရမီကုသိုလ်တွေဖြစ်သွားနိုင်တယ်တဲ့ဒါကြောင့်မို့စိတ်သက်ဟာတိတ်ရေးကြီးတယ်ပေါ့နောက်မြတ်စွာဘုရားကဒီကတ္တပဘုရားရှင်လက်ထက်တုန်းကလည်းဒီစာသင်ညတာဒီကပိလနဲ့တာကတာဆိုတဲ့ညီကိုနှစ်ပါးမြတ်စွာဘုရားတကတ္တပဘုရားရှင်ပြိဋိဘံဇံတော်ယဟန်ဝတ်လာကြတယ်ပေါ့ဇံဝတ်တော်ကိုကြီးဖြစ်တဲ့လူကတကြီးမှဝတ်တဲ့အခါမှာတရားအထုတ်ပြီးတော့ယဟန်နာဖြစ်တယ်ဒီဖြစ်တဲ့ကပိလမထေရတော့ငယ်ရွယ်သေးတော့မြတ်စွာဘုရားမထေရကြီးတွေသွားမြည်ပြီးတော့ပရိယတ်ကြီးဝယ်လုံးမယ်ဆိုပြီးပိဋကတ်၃ဘုံသင်လိုက်တော့ပိဋကတ်ကျမ်းတက်ကြီးဖြစ်သွားကျမ်းတက်ကြီးဖြစ်တော့သူ့ဥစဉ်မှာလာရောက်လာတဲ့စာတင်သားပရိသတ်တွေကများလာတော့ကြီးညိုတဲ့ပုဂ္ဂိုလ်တွေကလည်းပဲစာတော်တယ်စာတော်တယ်ဆိုတော့လူတွေကဝိုင်းလာတော့သူကဘာဖြစ်လာတယ်ဆိုတော့မာနတွေအတ္တတွေကြီးပြီးတော့ဒီလာဘတက္ကာရတွေตายရတယ်တခါတည်းရင်ဝိနည်းတွေပါလေဆုံးဖြတ်တဲ့အခါမှာမှားတဲ့ပုဂ္ဂိုလ်အမှန်ပေမှန်တဲ့ပုဂ္ဂိုလ်အမှားပေ तू ကပညာတတ်နေတော့ဘယ်သူမှမပြောရဘူးပေါ့အကိုကြီးဖြစ်တဲ့ယန္တာပုဂ္ဂိုလ်ကလည်းငါရှင်မင်းဒီလိုမသိတော့တင်လို့လို့စာတတ်တဲ့ပုဂ္ဂိုလ်ကြီးအကျင့်ကောင်းလို့ရှင်သာသနာတော်ကြီးသိအသက်ရှည်မှာဒီစာမတတ်တဲ့ပုဂ္ဂိုလ်အကျင့်ကောင်းတာကသာသနာတော်တလောက်သိပြီးတော့အသက်ရှည်မှာမို့တင်လို့လို့စာတတ်တဲ့ပုဂ္ဂိုလ်အကျင့်ကောင်းရင်ပို့ပြီးတော့သာသနာအသက်ရှည်မှာကောင်းကောင်းနေပါလို့နှစ်ကြိမ်ဆုံးမှလည်းမရနောက်ပြီးတော့သူ့ရဲ့အမေနဲ့သူ့ရဲ့ညီမလည်းပဲသူတို့ရဲ့ဟွာရဟန်းသားရန်အကိုရန်ကစာတက်ပြီးတော့ဒီလူမန်နေထောင်တာဝိုင်းမြောက်ပညာတယ်ပေါ့နောက်ဆုံးသေတဲ့အခါမှာဘာဖြစ်တယ်ဆိုတော့အဲ့ဒီပိဋကတ်သုံးပုံဒီပိဋကတ်တရားဖြစ်တဲ့ရှင်ကပိလအဝီစီငရဲ့တန်းကြသွားတာနောက်ဆုံးမိခင်နဲ့နှမလည်းပဲဒီလာဘတက္ကာရာတွေဝိုင်းဝန်းပြီးတော့သူများပေါ်မှာမောင်းမာခဲ့တဲ့အတွက်သူတို့လည်းပဲအဝီစီငရဲ့ကြတာဝိဇိငရဲမှာဒီကတ္တပဘုရားရှင်နဲ့ဂေါတမဘုရားရှင်ရဲ့နှစ်စုကြားမှာဝိဇိမှာကြက်ပြီးတော့နောက်ဆုံးဂေါတမဘုရားရှင်လက်ထက်ကြတော့ဒီငါးကြီးတကောင်ဖြစ်ပြီးတော့တငါးတည်းမိတယ်ပေါ့မိတဲ့အခါမှာငါးကြီးရဲ့ခန္ဓာကိုယ်ကရွှေစင်းနေကြီးပြီးတော့ဗဇက်ကဟားလိုက်လို့ချင်းတိတ်ပြီးတော့ပုတ်ဆော်နံသွားတာအဲ့ဒါဘာဖြစ်လို့လဲမြတ်စွာဘုရားလျှောက်တော့ဒီမြတ်စွာဘုရားရဲ့ပိဋကတ်တွေကိုသင်အံပို့ချပြီးတော့မြတ်စွာဘုရားဂုံတော်တွေကိုဖော်ခဲ့တဲ့အတွက်တူဟာရွှေစင်းနဲ့တူတဲ့ငါးကြီးဖြစ်ရဒါမှမဟုတ်မြတ်စွာဘုရားရဲ့တရားတော်တွေကိုတက်ပြီးတာကိုအကြောင်းပြုပြီးတော့မဟုတ်တာတွေပြောခဲ့တဲ့အတွက်ဗဇက်ထဲကနေပြီးတော့ပုတ်ဆော်နံရတယ်ဆိုပြီးတော့မြတ်စွာဘုရားကတိတ်ကြောင်ကြံဟောတယ်ပေါ့ဒါကြောင့်မို့တိတ်ပြီးတော့ကြောက်စရာကောင်းတယ်ဒါကြောင့်မို့တရားကမာတွေလည်းပဲစိတ်တက်စီကံပညာဆိုတဲ့နေရာမှာစိတ်တက်ဟာရေးကြီးတယ်စိတ်ကောင်းစိတ်မြတ်နဲ့စီပွားရေးချလို့ရှိရင်လည်းပါရမီကုသိုလ်ဖြစ်တယ်စိတ်ကောင်းစိတ်မြတ်နဲ့သီလဆောက်တည်တယ်စိတ်ကောင်းစိတ်မြတ်နဲ့ဒါနပြုတယ်ဆိုရင်လည်းပဲပါရမီဖြစ်တယ်ဒီလိုမှမဟုတ်ဘဲနဲ့ဂုံတုဂုံပြိုင်နာမည်ကြီးတဲ့အလောက်လျှောက်ပြီးတော့ live ဒါမျိုးတွေနဲ့တူလို့ရှိရင်လည်းပဲစိတ်ကောင်းစိတ်မြတ်နေတဲ့အတွက်ဒါနပြုတိုင်းပါရမီမဖြစ်ဘူးဆိုတာအလုံးသဘောပေါက်နိုင်ကြပါစေတန်ဃာတော်ရှင်မြတ်တရားလည်းပဲစာတင်စာချက်တရားဟောတရားပြတိုင်းနိဗ္ဗာန်အတွက်မျက်မှောက်မပြုဘူးကပိလမထေရတို့လူစိတ်သက်တည်ညံ့သွားပြီဆိုရင်ပိဋကတ်သုံးပုံဆောင်ပြီးတော့အဝီစီငရဲ့သွားရတာတွေလည်းပဲရှိတဲ့အတွက်ဘုန်းကြီးတို့တန်ဃာတော်ရှင်မြတ်တရားလည်းပဲစိတ်ကောင်းရှိဖို့ပထမဆိုတာအလေးမြပြုရတယ်ဒါကြောင့်စိတ်သက်စီကံပညာဆိုတဲ့ဆောင်ဖို့စိတ်ကောင်းရှိဖို့ကပထမနောက်ဆုံးမှာစတတ်ဖို့ကတသမဆိုတဲ့တောင်မျိုးကဏ္ဍတွေဆောင်ဖို့ဒါတွေကိုအလုံးချုပ်ပြီးတော့ဘုန်းကြီးကလည်းပဲစိတ်ကောင်းရှိဖို့ကပထမဆိုတဲ့ဒီတရားတော်ကိုတက္ကရာမတိဓမ္မဒါနာချေလက်ဆောင်ပေးဝေငှပါဒါကြောင့်စိတ်ကောင်းစိတ်မြတ်တွေကိုမိမိတို့တန်တယ်မှာမွေးမြူနိုင်ကြပါစေစိတ်ကောင်းစိတ်မြတ်တွေမွေးမြူပြီးတော့မိမိရဲ့၅ပါးသီလစတဲ့စည်းကမ်းတွေလိုက်နိုင်နိုင်ကြပါစေနောက်ဆုံးကုသိုလ်ပြုရင်းနဲ့စိတ်ကောင်းစိတ်မြတ်နဲ့ကုသိုလ်ပြုရင်းနဲ့ပညာပါရမီမက်ပါရမီဝိပဿနာစတဲ့ပညာတွေနောက်ပြီးတော့ပါရမီကုသိုလ်တွေမပညာဖို့ပညာတွေညံ့မောက်ပြုနိုင်ကြပါစေအဲ့ဒီပညာတွေရဲ့အကြောင်းဖြစ်တဲ့စိတ်ကောင်းစိတ်မြတ်ကိုတက်တလုံးကိုစီကိုငါကောင်းစွာထားနိုင်တဲ့သူတော်ကောင်းများဖြစ်နိုင်ကြပါစေကုန်တည်းကဲအာလုံးအဲ့ဒီတော့စိတ်ကောင်းရှိဖို့ကပထမဆိုတဲ့တရားကိုနေကုန်ချုပ်လိုက်ပြီပေါ့ကဲအာလုံးမိမိတို့လည်းပဲကုသိုလ်ပဲပြုပြုစီးပွားရေးပဲလုပ်လုပ်သာသနာ့ဘုရားထောက်ပံ့ထောက်ပံ့စိတ်ကောင်းစိတ်မြတ်ကိုရှည်တန်းတင်ပြီးတော့လုပ်ပြီးတော့နိဗ္ဗာန်ကိုဖျားတယ်လို့ဒီလိုပဲဒီစိတ်ကောင်းကိုထားပြီးတော့နိဗ္ဗာန်ကိုမျက်မှောက်ပြုပြစေလို့အာယုံပြုတော့ကဲရေစဲချကြကြနော်